Jadi tanah ni, nada maya jasa negoni, dorong kuasa terkait tang ya sesekoni, asal lari jo saya ni koyang ada nada sesekoni ni, kami ada nada jengkang kalau tamanya, sekarang di dalam jemu yo, tagaji, ukmawan dari kamaji, kami biji, kita sudah ini menglakukan saya coba hati, jengkang lah dapat berbuat Uzadun dapat dia dapat dasar yang lebih tinggi, wina berjuta dan doa, bawa mami bane, bawa go miendema suratnya ada yang le, bawa mami bane, bawa go miendema suratnya lo, dia naruh mahu jaga demi mana jaga demi ma. Jamu pasien kita muda, tahu lokat dan tak berjaya sahaja yang beramai cinta dewa. Nanda ngabaru ye jezron nanda kono nanda bego. Ayo maji malu sesuatu sesuatu kuso baru saya ubesengan dengan semua usikan di tekap dan bebe. Nagani nya pihak Yesus piro sesuatu kuso baru saya Buddha Gondo. Mangamyo Kuzoba Ikya Dhamma Gondo Mangamyo Kuzoba Ikya Bangga Gondo Mangamyo Kuzoba Ikya Mika Gondo Mangamyo Kuzoba Ikya Saya Gondo Mangamyo Kuzoba Ikya Besa nada guna biada tangga bibasya abjen Nanda nanda ngabado ye jezro nanda golo nanda bego Yao bogo diana bogo boso pinya ramamamu Yau nanda bia bija vado bia bido bido dudi Wonata tada yonju la somolo Cheko unya lai bago i Yaswa Baya Konala iwa dili cengani Dhamma blingo satya biro punababi Bimiro nyata tata di iya komya Yada mamyago lulu lala popo papa Nayu jinyo nanya babi Kawa mamya bane Bawago yendema sureteya Padiyale Bawa mamya mana bawa yendema sureteya Idia dedana lo moja demi manaja demi malu bawa ya jinye ya bawa tizi bawa dua Jama biga aku jam biga nadazen
多见到地波呀，把妈妈讲嘞，把脑袋到头了把阿呀都理解，阿呀都个路的在开来讲过没，路过全部路过你打那个地步，就讲小路的一个，另外就是地个比如说嘛个啦，好啦，要么一个阿这些呢，路一个阿这些阿多见地波说的都都是你路也啦，伊嘛得嘛看的。အဲ့ဒီလိုအတော်ချင်းကမှအကြောင်းကျိုးညီညွတ်ပြီးတော့ဖြစ်ရင်ဒီကောင်းနိုင်တယ်လူပြည်လူတော့ကလူဘဝတစ်ချိန်တစ်ခေါက်ရောက်ဖို့ကတော့စိုးစိုးကအတော်ချင်းကြီးဖို့ထက်တော့မှအစာပေါင်းများစွာခက်ခဲတယ်ဟုတ်ပြီနော်ဒါကြောင့်ဘုရားမပြေကအကုဇံပြေကအတဇံအတော်ချင်းသာကြည့်ပေါ်ရပမမတ်ကြတယ်မနုဿတ္တတုံလဘအယတော်ပြီးခြင်းရာခဲလာတဲ့လူဘဝကိုဒီနေ့ရမနေကြဘူးလားရပါဘူးဟိုတို့ပြတို့တို့စင်မြလူဘဝအယတုံနေကြပြီပေါ့ဟုတ်ပြီနော်အယတော်လေးဆိုတဲ့လူဘဝမှာအယတော်ရဲ့လူတက်တိုက်ခဲလိုက်ကြကုန်ပြီအယတော်လေးဆိုပြီးတော့ကာမဂုဏ်လုံးမှာပဲမျိုးကြီးမျိုးပေါ်ပြီးတော့နေလိုက်ကြပါနဲ့ဇီဝရေးကြီးဝတ်တဲ့နေစမောကိုဖြတ်တန်းပြီးတော့အချိန်ကြီးကုန်ပြီးတော့နေလိုက်ကြပါနဲ့အယတော်လေးဆိုတာသိဖို့အတွက်ကုသိုလ်ကောင်းမှုပြုပါလို့ဒီလိုပြောတာနော်အယတော်ကလူတက်တိုက်ခဲလိုက်ကြကုန်ပြီကုသိုလ်ကောင်းမှုများများပြုပါလို့ဒီလိုပြောတာဟုတ်ပြီနော်အဲ့တော့ပြိတ္တိလောကထဲမှာနော်ဘုံဝင်ပြည့်ကြတယ်။ဘာကြောင့်ဘုံဝင်ပြည့်တယ်လို့မေးတယ်။လောကထဲမှာတို့တော်စင်များနော်ရောက်ရှိလာတဲ့ဒုဘောတခဏတာမှာစိဘောဥစ္စာကြောင့်ဘုံဝင်ပြည့်တယ်။ရုပ်ရည်ရူပကကြောင့်ဘုံဝင်ပြည့်တယ်။ရာတို့ဌာနန္တရာကြောင့်ဘုံဝင်ပြည့်တယ်တဲ့။တူငါကဘုံဝင်မမြင့်ကြဘူးလား။ဘုံဝင်ပြည့်တယ်မာနတက်တယ်ဟုတ်ပြီနော်။အဲ့တော့ဘဝကိုမြင့်တင်ပါတဲ့မြတ်စွာဘုရားက။အဲ့တော့ဘဝဆိုတာတော့မေးကြရှိတယ်။ဘဝဆိုတာဘာလဲဆိုလို့ရှိရင်မွေးခြင်းနဲ့သေဆုံးခြင်းရဲ့ဈာကာလဘဝပဲဟုတ်ပြီနော်မွေးခြင်းနဲ့သေဆုံးခြင်းဈာကာလဒီဘဝပါဗျာအေးတော့မွေးဘဝနဲ့သေဆုံးခြင်းဆိုတာကောင်းတဲ့ပန်းလို့လည်းအမြဲတမ်းမြန်တယ်ဟုတ်ရဲ့လားအေးမြန်တယ်ဆိုတော့ဘဝဒီတူတာလားရှိတာလားတူတာပေါ့ရမောတော်ကောင်းလေးလူဘဝမှာတက်တန်းတရားတက်တန်းစိန်တရားပါမှာရပ်ပေါင်း3600ကျော်တော့ပဲခြေနိုင်ခွင့်ရကြမှာတက္ကလေးပဲတက်တန်းစီတက်တန်းတရားနေရမှာအကယ်မြတ်သက်20သက်30သက်40နဲ့မြောက်သေဆုံးတော်မယ်ဆိုလို့ရှိရင်လူဘဝလူပြည့်ကျိုးတောင်မှတတ်ပါမလားတတ်ပါပါဗျာအေးမနဲ့ဘူးဗျာဒါကြောင့်ဘဝစီကျိုးတောင်းတယ်ကျိုးတောင်းတဲ့လူဘဝဆိုလို့ကျွတ်တို့ရနေကြပြီအဲ့တော့ဒီနေရာမှာဘဝ2မျိုးရှိတယ်လို့မှတ်ရအောင်ဘဝဘယ်နှမျိုးမျိုးပါဗျာဒီ2မျိုးကဘာလဲလဲဆိုရင်နံပါတ်1ကမျက်မှောက်ဘဝဘာဘဝလဲမျက်မှောက်ဘဝနံပါတ်2ကတမလွန်ဘဝနံပါတ်2ကအဲ့တော့ဘဝဒီမျက်မှောက်ဘဝရဲ့တမလွန်ဘဝရဲ့ဘယ်နှမျိုးရှိအဲ့တော့မျက်မှောက်ဘဝဆိုတာကတော့ဒီနေ့တည်းရဲ့ဒီချိန်ကမှအသက်ထင်ရှားရှိနေသေးရင်မျက်မှောက်ဘဝအသက်ထင်ရှားရှိနေသေးရင်ဟောတို့တော်စမြအသက်ထင်ရှားရှိနေသေးတဲ့ခင်ဗျားတို့လက်ရှိပစ္စုပန်ဘဝမျက်မှောက်ဘဝမှာနေထိုင်နေပေါ့တော့ဒီနေ့တည်းရဲ့ဒီချိန်ကမှဟောရင်နာရင်နဲ့ပြုစုလုပ်ကိုင်းတာသွားလာလှုပ်ရှားခြင်းနဲ့အသက်သေးဆုံးသွားပြီဆိုကြပါစို့သေဆုံးသွားပြီဆိုတာနဲ့တပြိုင်နက်တမလွန်ဘဝကိုရောက်သွားပြီဘယ်ကိုရောက်သွားလဲဒါဖြစ်ရင်အသက်သေဆုံးသွားရင်တမလွန်ဘဝပေါ့အသက်ရှင်နေသေးရင်မျက်မှောက်ဘဝအသက်သေဆုံးသွားရင်တမလွန်မျက်မှောက်ဘဝနဲ့တမလွန်ဘဝဒီကောင်းတဲ့ပန်းလို့လေမြတ်စွာဘုရားကတော့တိရောဂုတ္တတုံးမှာနယံတစ်ဖက်လို့ဟောတယ်ဂျာတဲ့မှာနယံတစ်ခုချထားတယ်နယံရဲ့ဒုက္ခမရှိခဏလို့ကျွတ်လို့ဒီအသက်ရှင်နေသေးတယ်ပေါ့အဲ့တော့နယံရဲ့အပြင်ဘက်ကလူတွေဒီအသက်သေဆုံးသွားတယ်ပေါ့တော့တိရောဂုတ္တတုံးဆိုတာရှိတယ်နော်အဲ့တော့ဘဝ2မျိုးရှိသလိုပဲတဲ့အကျိုးစီးပွားဆိုတာကလည်းပဲ2မျိုးရှိတယ်ဘာလို့လဲဆိုတော့နံပါတ်1ကမျက်မှောက်အကျိုးစီးပွားဘာအကျိုးစီးပွားပါလဲဟုတ်ပြီနော်မျက်မှောက်အကျိုးစီးပွားနောက်နံပါတ်2ကတော့တက်မလွန်အကျိုးစီးပွားနံပါတ်2ကဘဝက2မျိုးအကျိုးစီးပွားက2မျိုးဟုတ်ပြီနော်အဲ့တော့မျက်မှောက်အကျိုးစီးပွားဆိုတာဘာလို့လဲဆိုတာဆက်ပြီးတော့နားကြည့်အောင်မျက်မှောက်အကျိုးစီးပွားဆိုတာကစီးပွားဥစ္စာရှားတယ်ပညာရှားတယ်ကျင်ညာရှားတယ်ဘယ်နှမျိုးရှားဟုတ်ပါဗျာဟုတ်ပြီနော်လောကတဲ့လူသားတွေရှားကြတော့ဘောနော်ရှားဖွေတာချင်းတော့တူချင်းမှတူတယ်ပဲတိုးတော်လည်းပဲရည်ရွယ်ချက်ဥတည်ချက်ဒီစီးပွားဥစ္စာတွတ်တဲ့ဖို့ပဲမှန်လားအေးစီးပွားဥစ္စာတွတ်တဲ့ဖို့သူကရှားကြတာပဲနောက်ပညာလည်းပဲရှားကြတာပဲပညာရှားခြင်းရဲ့အဓိကပန်းနိုင်စီးပွားရှားဖို့ဘောအတန်ဘူးဝညောပြုဖို့လို့ပြောရင်ဟောစီးပွားရှားတဲ့အထဲမှာပညာလည်းပဲထည့်လို့ရကောင်းနိုင်တယ်ပေါ့ဟုတ်ပြီနော်အဲ့ဒါကကျင်ညာလည်းပဲရှားကြတယ်
တဲ့လူဆိုတာကတို့ကြောတဲ့နေတဲ့တတ္တဝါမဟုတ်တဲ့ဗတ္တာကြောင့်အချင်းချင်းရွေရောက်လာပြီဆိုတာလည်းပဲတင်သားကအမျိုးသားကအမျိုးသမီးရှာအမျိုးသမီးကအမျိုးသားရှာမျိုးသားနဲ့ပြည်ချစ်ခင်ဆိုမှပေါင်းဖို့ရပြန်တော့ဟောတာရီသမီးဆိုတာလည်းပဲရမရဘူးလားရလာတာပေါ့ဒါကိုကျင်ညာလို့ဒီလိုပြောမှာပေါ့ဟုတ်ပြီနော်အဲ့တော့ပစ္စုပန်အကျိုးစီးပွားတတိပြောရင်မျက်မှောက်အကျိုးစီးပွားပြီးစီးပွားဥစ္စာရှာတာရဲ့ပညာရှာတာရဲ့ကျင်ညာရှာတာဘယ်နှမျိုးလဲနောက်ကတမလဘောရဲ့အကျိုးစီးပွားဆိုတာကျတော့ကုသိုလ်ရှာတယ်တမလဘောရဲ့အကျိုးစီးပွားဒီမှာရှာပါလေကုသိုလ်ရှာတယ်ဟုတ်ပြီနော်အဲ့တော့မျက်မှောက်ဝါအကျိုးစီးပွားမျက်မှောက်ရောက်လာတဲ့လူသားတွေမျက်မှောက်ဝါအကျိုးစီးပွားလို့ခေါ်တဲ့စီးပွားဥစ္စာတွေပဲရှာကြဘူးလားအေးပညာလည်းပဲရှာကြဘူးလားကျင်ညာလည်းပဲရှာကြဘူးလားအေးရှာကြတယ်စီးပွားဥစ္စာရှာဖွေတဲ့အတွက်ဒါကြောင့်လိုချင်သလားမရပေမဲ့လို့ကံပြီးတော့တို့တို့ကစီးပွားဥစ္စာမရကြဘူးလားရတာပေါ့ကောင်းပြီအဲ့ဒီလိုရမ်းလာတဲ့နော်လူသားတွေတိုင်းနေတာနဲ့စိတ်နဲ့များနဲ့နေနေကြပြီဆိုကြပါစို့အဲ့ဒီလိုရမ်းလာတဲ့ပစ္စုပန်အကျိုးစီးပွားလို့ခေါ်တဲ့စီးပွားဥစ္စာယရဏများပြီးကိုယ်ဘဝအတွက်ဘလောက်အာမခံချက်ပေးနိုင်မလဲဒါလေးစဉ်းစားဖို့လိုတယ်ဟုတ်ပြီနော်အဲ့တော့ပိုင်ဆိုင်ထားတဲ့စီးပွားဥစ္စာတွေရှိတာပေါ့တူတူမှာကနော်တိုင်းနေတာနဲ့စိတ်နဲ့များနဲ့နော်ကံပေးဒီအလိုဆိုစီးပွားဥစ္စာတွေပိုင်ဆိုင်ကိုရတဲ့ကြပြီပိုင်ဆိုင်လို့ထားကြပါပြီအဲ့ဒီလိုရရှိနေတဲ့ပိုင်ဆိုင်ထားတဲ့စီးပွားဥစ္စာတွေဆိုတာကိုယ်ဘဝအတွက်ဘလောက်အာမခံချက်ပေးနိုင်မလဲဆိုတာဒါလေးစဉ်းစားဖို့လိုပါတယ်နော်အဲ့တော့စဉ်းစားကြည့်လိုက်တော့ပြိတ္တရေနော်တတ္တဝါတွေအလုံးကတော့ကိုယ်ပစ္စည်းကိုယ်ပိုင်ရဲ့ဆိုပြီးတော့တက္ကရာဒိဋ္ဌိနဲ့ဆွဲခံပြီးတော့ငါတိုင်ငါကငါချံငါရငါပြင်ငါလေငါရှင်ပေချုပ်တော်ဗရဏဆိုပြီးတော့ငါတည်းသောဒိဋ္ဌိနဲ့ဆွဲကဲလို့နေကြပြန်တယ်မှန်ရလားဆွဲကဲနေုံနဲ့မကပဲနဲ့ဟောမာနလည်းတက်ကြတယ်ဘဝလည်းမြည်ကြတယ်နော်ကားစီးနိုင်တဲ့ပုဂ္ဂိုလ်ငါကားစီးနိုင်တယ်ဟဲ့တိုင်းတဲ့တန်းနဲ့နေနိုင်ပြီးတော့ငါနေနိုင်တယ်ဆိုပြီးတော့မာနတက်တဲ့ဘဝမြင့်နေမာနတက်တဲ့ဘဝမြင့်နေဆိုတာကလောကထဲမှာထောင်းထောင်းသွားနေမှမြင့်တာမဟုတ်ဘူးနော်စီးပွားဥစ္စာကိုကြောင်းပြပြီးတော့စီးပွားဥစ္စာတွေတိုးတဲ့တိုးများတဲ့များတိုက်တဲ့လုံးကနေနှလုံးကနေ3လုံးကားတစ်စီးကနေ2စီးကနေ3စီးနော်အဲ့ဒီလိုစုဆောင်းပြီးအောင်စီးပွားထဲမှာမျောပြီးကုသိုလ်ကောင်းမှုမိတ်နေပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဒီမာနတက်နေတာဘာတက်လဲနောက်တကဘုံဝင်မြင့်နေဘာမြင့်လဲဘုံဝင်မြင့်တာပဲဒါကြောင့်မို့စဉ်းစားကြည့်နေတော့မြတ်စွာဘုရားကသုံးသပ်ပြတယ်တိုက်တံဘုံမြေစိတ်ရွှေငွေနဲ့ချွေ၍တဲစုပါရကုန်များပြမောနေဆိုင်နေပပိုင်မှုရေကြီးကလည်းဘုဒ္ဓတရားပစ္စည်းတွေများပင်များများတော့လည်းပဲကိုမပိုင်းတဲ့ပုံစံပစ္စည်းတွေဒုပရိသေကိုပိုင်လားပုံစံလားပုံစံနဲ့ရှာဖွေရတဲ့ပစ္စည်းဥစ္စာမှမများပြီးရန်သူမျိုး၅ပါးနဲ့ဆက်ဆံနေတယ်ပြောပါနဲ့ဆက်ဆံရန်သူမျိုး၅ပါးကဘာလဲရေမီမင်းခေါ်သူမချင်မလဲတဲ့အမွေခံသားစုသမီးတို့ရန်သူမျိုး၅ပါးရှိကြလားအဲ့တော့ပိုင်ဆိုင်ထားတဲ့စီးပွားဆောင်မှန်တယ်ဒီရန်သူ၅ပါးနဲ့နေနေညညအချိန်နဲ့ဆက်ဆံနေတယ်အဲ့တော့ရေနယ်လည်းပဲဆက်ဆံဘူးလားဆက်ဆံတော့နော်2015လောက်ကဘုံဘုံတို့မလေးကတနေ့ကပြန်ဟုတ်ခဲ့တဲ့ကလေးမျိုးကြီးချစ်ပေါ့နော်ဆက်လက်ပြီးတော့ရေလူကြီးတက်လာတော့ပိုင်ဆိုင်တဲ့စေဝဥစ္စာတွေပြုတ်နော်ကုံဆုံးမသွားဘူးလားကုံဆုံးသွားတော့ပေါ့နော်အဲ့တော့ကစုံလာဇန်73ရက်14ရက်ကဥစဉ်ကဘိုးကလေးမျိုးနော်ဘိုးကလေးမျိုးရဲ့ကြိုက်တဲ့ရတော့ပြီးတော့တရားဟောတာအဲ့တော့14ရက်ညဟောတဲ့တရားဟောတာထူးခြားတယ်ဘာလဲဆိုလို့ရှိရင်သူဒီနော်စံကိုယ်တော်ဖွင့်ပွဲဆိုပြီးတော့စံဆက်ဖွင့်ပွဲဆိုပြီးတော့ထူးခြားတဲ့တရားဟောလုပ်တာနော်အဲ့ဒီဘက်ကမိုးပင်ကဆယ်တော်တပန်းနဲ့ဦးစင်းနဲ့ပေါ့နှစ်ညလုပ်တယ်အဲ့ဒီစံကိုယ်တော်ကြီးကလည်းကြီးလိုက်တာနော်ဂျပန်နိုင်ငံကနေတင်သွင်းတဲ့စံနော်စက်ကြီးတွေနဲ့ထုတ်လုပ်ပြီးတော့ဒီစံဒီနိုင်ငံခြား export တင်ပေးစံပေါ့အဲ့တော့ဒီစက်ရုံကြီးတိစောက်တာမပြီးသေးဘူး95ရာခိုင်နှုန်းလို့ပြီးတဲ့စက်ရုံကြီးရဲ့ကုန်ကျစရိတ်6,000ကျော်သွားပြီတဲ့မေးကြည့်ဟုတ်လားစံကိုယ်တော်ကြီးကိုချင်းနေတော့လေပဲစံကိုယ်တော်ဘလောက်ဆန်လဲအေးပေါင်းဘလောက်ဆန်လဲပြည့်စလိုက်တော့တပည့်တော်တို့စံကိုယ်တော်ကြီးကအဲ့ဒီ6သိန်းလောက်ဆန်တယ်ခင်ဗျာတဲ့နော်အဲ့ဒီ9000ဆိုတော့တင်တဲ့ကြောင်လေးမှာကဲအဲ့တော့ပြောချင်တာကဘာလဲတည်ထားတာကဒီနေရာဒီပါလဲဆိုတော့မြေကမ်းပေးမှာတည်ထားတာတော့မြေကမ်းပေးမှာတည်ထားတာအဲ့တော့နာဂစ်တွေဖြစ်တယ်နောက်တကငလျင်တွေလောက်တယ်လောက်ပြီဆိုတဲ့အခါကျအေယာဝတီတိုင်းဒေသကြီးမှာစံဒီနောက်တစ်ထည့်ဒီစောတော့ကပြောသလိုပေါ့နော်သိမ်းပေါင်းရာချီသိမ်းပေါင်းထောင်ချီပြီးတော့ဆုံးရှုံးမှုတွေကြုံရတယ်။နောက်ရေကဖြစ်စီတယ်ပေါ့။ဟုတ်ပြီနော်ဒါပြောချင်တာ။အ
အဲ့ဒါကမီးလောက်ပြီးဆိုလို့ရှိရင်လည်းပဲငါပစ္စည်းငါတိုင်ငါကဆိုပြီးတော့မလောက်ပါစေနဲ့လို့ပြောခြင်းနဲ့ပြောလို့ရရလားမရနိုင်ဘူးတဲ့မီးဆိုတဲ့လူကြီးကနောက်ဆက်သွားပြီးပစ္စည်းလာပြီဆိုလို့ရှိရင်လည်းပဲပိုင်ဆိုင်တတ်တဲ့ပစ္စည်းတွေကိုတူငါမကယ်နိုင်ပဲနဲ့လက်လွတ်ဆုံးရှုံးလိုက်ရပါတယ်ဟုတ်ပြီနော်မှန်ပါဗျာ2019ပေါ့လားဘုရားကပါစေတယ်နတ်ဘာလို့စေဟုတ်တယ်မလားနတ်ဘာလို့စေပြီးတော့လားတချို့များဆုံးလိုက်ကြတာဆုံးလိုက်ကြတာအများကြီးပဲအဲ့ဒီလိုမီးဆိုတဲ့ရန်သူကြီးနှောက်ဆက်လာပြီဆိုလို့ရှိရင်ငါဆိုင်ပဲငါတက်ပဲငါနေရာပဲငါပစ္စည်းပဲဆိုပြီးတော့ငါပြုသောအတ္တတွေနဲ့ဆွဲခြင်းနဲ့ဆွဲလို့ရသေးလားမရဘူးပေးလိုက်ရတာပဲဟုတ်လားအေးတဏီနဲ့ရှာဖွေတဲ့ပစ္စည်းမဟုတ်ပြိတ္တိသွေးနဲ့ချွေးနဲ့တော့နေ့စဉ်နေ့တိုင်းတော့နှစ်ပေါင်းများစွာရှာဖွေတဲ့ပစ္စည်းတွေသို့တော်လည်းပဲမီးဆိုတဲ့ရန်သူကြီးနှောက်ဆက်လာပြီဆိုလို့ရှိရင်စက္ကန့်ပဲမိနစ်ပိုင်းနဲ့ပေးလိုက်ရတာပဲဒါပြည့်သေးကြပါလေဒီပစ္စည်းတွေခင်ဗျားတို့ကျတော့ပိုင်လို့လားမပိုင်လို့လားကိုယ်ပိုင်လားဘုံဆိုင်လားဘုံဆိုင်နောက်တကရေးပြီးမင်းနဲ့မင်းစောမင်းကြီးဒီကနောက်ဆက်ဖြည့်စည်းလူယူပြီဆိုလို့ရှိရင်လည်းပဲစီမဥစ္စာဆိုတာပြည့်စည်တဲ့တော့ရှိတယ်ဘုန်းဘုလို့ရန်ကုန်မှာပို့တည်တာပေါ့ရန်ကုန်မြို့အထောက်မှာလဲကူမျိုးဆိုတာရှိတယ်အဲ့ဒီလဲကူရဲ့မရောက်ခင်အနမ်းမှာရွာလေးရှိကြတယ်နော်အဲ့ဒီရွာလေးမှာလူတွေနေလာခဲ့တာတော့နောက်15နှစ်20 30ဒီလိုနေလာတာသို့တော်လည်းဒီပြည်နေရာများများကရမ်းမရှိဘူးကျွကြော်တယ်ကျွကြော်ပြင်မဲ့လို့နော်အငားကြတော့ကိုယ်အပိုင်ထင်တယ်လို့ပဲသူတို့နေရာဒီသူတို့အပိုင်လို့ဆိုခဲ့ပြီးတော့ငါနေရာငါရွာငါကြောင်ငါတိုင်ငါကဆိုပြီးတော့ငါချမ်းဆိုပြီးတော့ငါပြုတာအတ္တတွေနဲ့ဆွဲခဲ့ပြီးတော့နေကြတယ်အဲ့လိုနေတဲ့ရွာကြီးအစိုးရကလက်ရှိအစိုးရကနော်နိုင်ငံတော် project future plan ရှိလာတော့ဒီနေရာမှာမြို့သစ်တဲမယ်ဆိုတော့သိမ့်လိုက်တာပါသွားတာဘယ်သူမှပေါ်ခတ်လို့မရဘူးဟုတ်လားဒါကြောင့်မို့မင်းကနောက်ဆက်ဖြစ်စင်းရင်လည်းကုံဆုံးတတ်တဲ့သဘောမရှိဘူးလားရှိပါတယ်ကိုပိုင်လို့လားမပိုင်လို့လားဒါဖြစ်ရင်ကိုပိုင်လားဘုံဆိုင်လားဘုံဆိုင်နောက်တစ်ခါကိုသားသမီးရဲ့နောက်ဆက်ဖြစ်စင်းလို့ခံရရင်လည်းပဲပျက်စီးတတ်တဲ့သဘောရှိပါတယ်နောက်နံပါတ်5ကတော့ရှင်နာကြကောင်းတာပေါ့ဘုကိုယ်တိုင်းကဝဘတ်တော်ကစီနစ်နဲ့လူဖြစ်အောင်ကျွေးလာခဲ့တဲ့အာရသမီးတွေမလိမ္မာလို့မိုက်ကန်းလာပြီးဆိုပြန်တော့ကိုယ့်အတွက်ရန်သူကြီးဖြစ်ပါလေကိုရှာဖွေရတဲ့ပစ္စည်းတွေဒါဆိုသမီးဆိုကြောင့်ပျက်စီးတာတွေမရှိဘူးလားရှိပါတယ်အေးဘုန်းတော်ရဲ့မနေ့ကဒကာမကြီးတရားနော်စေပွဲသားချောင်းပွဲစားအင်မတန်မှနာမည်ကြီးတယ်နောက်သက်40လောက်မှာသူမျိုးသားကစောပါတော့တာလီ2ရသူမှကြံခဲ့တာသူမျိုးသားရဲ့လက်ကိုလည်းကြီးဖြစ်တဲ့စေပွဲသားချောင်းပွဲစားအလုပ်ကိုပဲသူဆက်ပြီးတော့နော်ရေးနေလေရှိတဲ့ဒကာမကြီးကအောက်မြင်တယ်နော်လှုပ်တိုင်းဖြစ်တယ်သို့တော်လည်းပဲဝိထုတ်ထားတဲ့သားနှစ်ယောက်ပြောတော့မှတစိုးလေးဆိုတော့အလိုလိုက်မှားသွားတယ်။အဲဒါဆိုတော့ဘွယ်မရဘူးကြောင့်မပြီးဘူးမပြီးပဲနဲ့ဘာလို့ကြလဲ။လောင်းကစားလုပ်ကြတယ်တဲ့ဒီ9ယောက်တစ်လုံးနဲ့လုံးတာပဲနှစ်လုံးနဲ့လုံးတာပဲသုံးလုံးနဲ့လုံးတာအဲ့ဒီတော့လုံးပါမယ်တစ်နေ့ကြာဘာဖြစ်လာလဲဆိုတော့တော့တစ်နေ့ဒကာမကြီးတွေနော်မြို့သားတွေရောက်လာကြတယ်။ဘာလို့လာကြတာလဲဒီအိမ်နဲ့ဒီဝန်းကိုလမ်းသိမ်းတာဘာကြောင့်သိမ်းတာလဲလွန်ခဲ့တဲ့3လလောက်ကအများကြီးအတိရသားနဲ့ရောက်ဖဲဝိုင်းမှာဖဲရှုံးတယ်အိမ်ကရန်ကိုပေါင်မြေကရန်ကိုပန်ပြီးတော့ဖဲရိုက်တာတော့3လစာချုပ်နဲ့3လပြည့်ရင်ဆင်းပေးပါမယ်ဆိုပြီးတော့ဟောဒီမှာစာချုပ်ဆိုပြီးတော့ပြရတယ်အကာမကြီးအိမ်ဘောကနေဆင်းပေးရတာဟုတ်ပြီနော်အေးအိုးပိုင်အိမ်ပိုင်ဘောကနေနမ်းပေးရောက်ဘူးလားရောက်တာပေါ့တတိမကြီးဘောကနေဆင်းရဲသူမကြီးဖြစ်မသွားရဘူးလားအေးဖြစ်သွားရတယ်ဒါဖြင့်ကိုယ်တိုင်ကဝိထုတ်ပေးလိုက်တဲ့တပ်တွေသမီးမလိမ္မာရှင်လည်းပဲပျက်စီးတတ်တဲ့သဘောမရှိဘူးလားရှိပါရဲ့ဗျာဒါဖြင့်သိချင်သွားပြီဒုရမတော်ကနေပိုင်ဆိုင်တဲ့စီးပွားသာရတနာများဒီကိုမပိုင်တဲ့ပုံဆိုင်ကိုပိုင်လားပုံဆိုင်လားပုံဆိုင်ပါဗျာအဲဒါကြောင့်ဘုဂောဆရာတော်ဘုရားကြီးကတိုက်တံဘုမြင်ရှင်ရွှေငွေနဲ့ချွေရွေသစ္စုပါတို့များပြတ်ဖို့နေဆိုင်လည်းမပိုင်ဘူးရေကြီးကနေမိုးတိရာပစ္စည်းတွေများတော်လည်းပဲကိုမပိုင်တဲ့ပုံဆိုင်ပစ္စည်းတွေတဲ့ဟုတ်ပြီနော်ဟောဒါဖြင့်စီဝါဥစ္စာဆိုတာကဘဝတော်တော်မှာအာမခံချက်မပေးနိုင်ပါပေးနိုင်လားပေးနိုင်ပါဘူးကြပါစို့ရတ္တမတော်ကောင်းတွေကနော်အသိဉာဏ်ပညာရှိလို့တတိရှိလို့ဒီပစ္စည်းဥစ္စာတွေကိုဉာဏ်တဲ့ငါးပါးဘေးကလွတ်အောင်စောင့်ရှောက်နိုင်တဲ့ထိမ့်သိမ့်နိုင်တဲ့ဇုံအောင်တော့နော်အချိန်တန်အရွယ်ရောက်လာတော့အချိန်တန်လာလို့နော်အိုဘေးကြီးနာဘေးကြီးသေဘေးကြီးနောက်ဆုံးသေဘေးကြီးပေါ့သေဘေးကြီးနဲ့ရင်ဆိုင်လာရပြီဆိုတဲ့အခါကျတော့ကိုယ်ပိုင်ဆိုင်တဲ့ပစ္စည်းတွေယူသွားလို့ရသေးလားရပါဘူးဗျာဟောပို့ပြီးတော့ထင်ရှားသွားပြီမှန်ရလားနောက်တစ်ခါပညာလည်းပဲဒီတိုင်းပဲပညာတွေတက်မြောက်ထားတယ်တက်မြောက်ထားတဲ့ပညာကိုယ့်ဘဝအတွက်ဘလအာမခံနဲ့ပြနိုင်မလဲဒါလည်းစဉ်းစားဖို့လိုတယ်
ဟုတ်ပြီနော်ပညာကလည်းပဲကြည့်ပါဘုရားတို့မြန်မာနိုင်ငံလက်ကျဆရာမဝကြီးရတယ်တိုးတော်လည်းပဲလောက်မစားတော့နိုင်ငံခြားထွက်လောက်ကြတယ်မရှိဘူးလားရှိပါတယ်မြန်မာနိုင်ငံနေပြန်တော့လည်းပဲနော်တချို့ကစာရေးပြီးတော့စားတယ်တမောကြတယ်တချို့ကဆိုတော့လုပ်တယ်တချို့ကတိုးဆောင်လုပ်တယ်မရှိဘူးလားရှိပါတယ်နော်ဘုရားတို့ရဲ့ဒီကတရားဆိုလို့ရှိရင်အင်ဂျင်နီယာဝကြီးရတယ်တိုးတော်လောက်မစားမနဲ့ပွင့်ရအောင်စားနေတာရှိတယ်ဟုတ်လားဟောဒါပြင်တက်မြောက်တဲ့ပညာကလည်းပဲကိုယ်ဘဝအတွက်တော့အမခံချက်ပေးနိုင်ဘူးနောက်တစ်ခါကျင့်ရဆိုတဲ့နေရာမှာလင်းနေမရရတော့မမပဲနဲ့မိဘနဲ့သာသမီတရားကျမ်းတဲ့ဇနီးများတော့အဘွားနဲ့ညီအကိုနဲ့အမညီမအကုန်လုံးတွေ့ချင်ပေါ့အဲ့ဒီလိုပိုင်ဆိုင်ထားတဲ့ကိုယ့်ရဲ့ကျင့်ရမိသားစုကလည်းပဲကိုယ့်ဘဝအတွက်ဘလောက်အမခံချက်ပေးနိုင်မလဲလို့တန်လေးလည်းပဲစဉ်းစားဖို့လိုဘူးလားလိုပါတယ်ဗျာအေးလိုတာပေါ့နော်အမခံချက်ပေးနိုင်လားဆိုတော့မပေးနိုင်ဘူးနော်အခိုင်မာတန်ငန်းငန်းနဲ့ရှင်းကြဆွတ်ဆွတ်သိမ့်ကိုလည်းနင်းလိုရရမလိုက်ပါပဲ၄ပါးကြောင့်ရင်ပြုစီရင်တော့၄ပါးကြောင့်ရင်ပြုစီရင်တော့ဖြစ်ခြင်းပြတ်တိုင်းပြတ်ခြင်းနိုင်ပဲမဆိုင်ပုံသေးဖြစ်ပြချီတို့တော်တော်ကောင်းနေဒီဘောဒီခန္ဓာရလာပြီဆိုတာနဲ့အတိုင်းနဲ့ခန္ဓာရတဲ့ပုဂ္ဂိုလ်တွေဒီတဏိအိုရမယ်နာရမယ်သိရမယ်ရှောင်လွဲလို့လွတ်ရလားမလို့ဘူးဗျာမသိပ္ပံနဲ့နိပညာဒီနေ့ကဘာဒီမှာဘလောက်ပဲတိုးတက်ပါလို့ပြောလာကဘာဘောဒီလူသားတွေရအောင်သွားနိုင်ပါလေပြောနော်မအိုးအောင်မနောင်မသိအောင်တော့ဘယ်သိပ္ပံသမားဘယ်နိပညာသမားကမှမလုပ်နိုင်ဘူးအိုချိန်တန်တော့ကိုရလာပဲနာချိန်တန်တော့ဒေချိန်တန်တော့အဲ့ဒီဩနာတိပဲရောက်မလာခင်ရက်တည်နေအောင်အကြောင်းတရား၄ပါးနဲ့ဒီခန္ဓာကိုယ်ကြီးကိုကြားကန်ထားရတာဟောခန္ဓာကိုယ်ကြီးကကံရဲ့စိတ်ရဲ့ဥတ္တရအဲ့ဒါဒီ၄ချက်ကြောင့်မရက်တည်နိုင်တာဟုတ်ပြီနော်အဲ့တော့ကံကိုလည်းပြင်ပေးရမယ်ခန္ဓာကိုယ်ကြီးကျမ်းမှာတန်ဆွမ်းခြင်းနဲ့တတ်တတ်စီနေခြင်းနဲ့ဆိုလို့ရှိရင်ကံကိုပြင်ပေးရမယ်ကံဆိုတာကရေကံကိုပြောတာမဟုတ်ဘူးကာကြီးတိတိကံမှဆိုတဲ့စကားလုံးကလာတာဟုတ်လားအဲ့တော့ကံဆိုတာကကောင်းတဲ့အလုပ်တွေလုပ်ပေးရမယ်လို့ပြောတာဥပမာဆိုကြပါစို့ကျမ်းမာရေးကောင်းခြင်းနဲ့အသက်တွေရှည်ခြင်းနဲ့ဆိုလို့ရှိရင်သီလကိုလုပ်ရမယ်ပေါ့ဟုတ်ပြီနော်အေးကံကိုပြင်ပေးရမယ်တဲ့စကားတစ်ခုရှိတယ်လေဘောဓိပင်ပြိုးလို့ပေါင်ကျိုးတယ်ဘာလဲလဲဘောဓိပင်ပြိုးလို့ပေါင်ကျိုးတယ်တော်တော်လည်းကြားဘူးလားဘောဓိပင်ပြိုးလို့ပေါင်ကျိုးတာဘောဓိပင်ပြိုးတယ်ဆိုတာကစေတီလေးပြိုးတဲ့ကစေတီတစုတင်လိုက်တာပဲကောင်းတာလို့လားဟုတ်ပြီနော်ပေါင်ကျိုးတယ်ဆိုတာကကောင်းတာလားမကောင်းတာလားမကောင်းတာအဲ့တော့ဘုရားကဟောတာကကောင်းတာလို့ရင်ကောင်းကျိုးပေးမယ်လို့ဒီလိုဟောတာကိုဘောဓိပင်ပြိုးခြင်းဆိုတဲ့ကောင်းတာလောက်ပါလေကလည်းပေါင်ကျိုးခြင်းဆိုတဲ့မကောင်းခြင်းဘာကြောင့်ဖြစ်လာတယ်လဲလို့မျက်စိတည်းကြားရဟုတ်တယ်မို့လားအေးဘောဓိပင်ပြိုးလို့ပေါင်ကျိုးတယ်ဆိုတဲ့စကားကိုကျတော့တက္ကကြီးတယောက်ကနော်ဘောဓိပင်ပြိုးကျိုးတယ်ပြုတ်ပြီးတော့ပေါင်ကျိုးတယ်နာအရှိလေးပြအောင်ကျိုးတယ်ကျိုးတော့ရည်ချင်းလေးကိုမကျင်းတဲ့ဆရာတော်ကြီးဘက်ကိုသွားလျှောက်တယ်အေးငါတကမင်းဘောဓိပင်ပြိုးလို့ပေါင်ကျိုးတာပေါင်ပင်ကျိုးတာဘောဓိပင်နဲ့မပြိုးမိရင်မင်းဒီနေ့မင်းသိမှာတဲ့ဟုတ်ပြီနော်အဲ့တော့သိဆုံးရမယ်ကံဒီနေ့ဒီတက္ကကြီးဒီနေ့အသက်ကုန်ဆုံးတော့မယ်ဘဝကံကုန်တော့မယ်သို့တော်လည်းသူကစိတ်ကိုရပြီးတော့တရားတက်ထက်တန်တန်နဲ့ဘောဓိပင်ပြိုးလေးတွေပဲစိုက်လိုက်တယ်တဏှိတော့ဘုရားတဆူတင်လိုက်တဲ့ဘောကံပြင်ပေးလိုက်တာဘာပြင်ပေးလိုက်လဲအဲ့ဒီကံပြင်ပေးလိုက်တဲ့အတွက်ဒါကြောင့်သေဆုံးရမယ်ဆိုတဲ့ဘေးသေဆုံးခြင်းဆိုတဲ့ဘေးကနေလွယ်ပြီးတော့ဒဏ်ရာအနာတရားရခြင်းဆိုတဲ့ဘေးပဲကျုံတာဟုတ်ပြီနော်အေးတကဘောဓိပင်ပြိုးမိလို့သာဒီမဲ့ပေါင်ပဲကျိုးတာဘောဓိပင်ကမပြိုးမိရင်အတ္တပါသိပဲဟုတ်လားအဲ့တော့အသက်ရှည်ခြင်းနဲ့ဒီခန္ဓာကိုယ်ချင်းချင်းမှာရည်တည်ခြင်းနဲ့ဆိုလို့ရှိရင်ကံလည်းပြင်ပေးရမယ်နောက်ကစိတ်ကလည်းရေးကြည့်ဘူးလားရေးကြည့်တာပေါ့စိတ်ကလည်းရေးကြည့်တယ်တို့တော်တယ်စကားရှိတယ်စိတ်ထောင်းတော့စိတ်ပြိုတော့ကိုတို့တယ်ဟုတ်လားအေးစိတ်ကလည်းရေးကြည့်တယ်တချို့ကစီးပွားရေးကြောင့်နော်လူမျိုးရေးကြောင့်အိမ်တော်ရေးကြောင့်အစသည်အပြင်တောကတွေလည်းမပူဘူးလားအေးတောကတွေလည်းပူတယ်ဆိုတော့ဒီစိတ်တက်ပြီးပူလောင်နေတဲ့အတွက်ဒါကြောင့်ပူလောင်နေတဲ့ရင်ဘက်ပူလောင်နေတဲ့စိတ်မှာဘုရားတရားတန်ခါရဏမြတ်သုံးပါးလည်းမကိန်းသလိုကုသိုလ်ကောင်းမှုလည်းမကိန်းသေးလားမကိန်းတော့ဘူးเนาะဒါကြောင့်မို့စိတ်ကိုငြိမ်းချမ်းတနည်းပြောရင်ကုသိုလ်ကောင်းမှုနဲ့ထုံမွန်းထန်တဲ့ကြိုးစားရမယ်ဟုတ်လားစိတ်ကိုညှင်းပေးရမယ်เนาะဒုက္ခတွေလည်းမပူလောင်ပရိဒေဝမိတွေမလောင်ဒုက္ခဒေါမနဥပါယသဆိုတဲ့မိတွေမလောင်အောင်စိတ်ကိုလည်းကုသိုလ်ကောင်းမှုနဲ့ထုံမွန်းထန်ရမယ်စက္ကန့်တိုင်းမှာကိုယ့်ရဲ့စိတ်ကလေးကိုကုသိုလ်ကောင်းမှုနဲ့ထုံမွန်းထားနိုင်ပဲဆိုလို့ရှိရင်အဲ့ဒီလိုတန်ဖိုးရှိတဲ့စက္ကန့်နဲ့စူးစီးပြီးတော့စက္ကန့်ကနေမိနစ်ကနေနာရီကနေနေ့ရက်ကနေလကနေနှစ်ကနေနှစ်ပေါင်းများဆိုဘဝတစ်ခု
Evidama, the Musicovi. Oh, yeah, doesn't say go there, Jimmy, can say Udu. Udu will let me away. Now, Dikana Bujiga, Udu, Yamabi, just seated at the washing. Obama Guru, we can last with the little Pure. Pureka, Madikana, Jetali Kabea, and the Bureto and Leslie will be a Kakabaja, the Kamado, somewhere, a TD somewhere. That Udu will be away. Oh, we know. Now, I got and Sonia the Yabi solution level. Now, and Zandi Mabuka, Mabu, Ni, no Kambura, Kambay, and Nasira, Namona, Piara, similar. Any similar, Louis, and Nudeni, Ubiane, Soundly, Chobia, Mapulali, Papia. How do you know? He comes to this to be a chain, this to be a Dagaba, Udu, Piana. How we know? Can say, Nahara. Lower the dance, a change of resolution. Ahara left the Yame. Material, some sign of ball. Hola, some solution with Gigi and Gigi and one sign of ball. Not the Yoga Shiva, what are the neither of the and the sound of Domala. Doguya Arale, Yambiam. See Yoga Shiva Sumano, the Jadal in Yan and Toy Tome. Those in some solutions in Vivamla. In Ahara, that be that Ahara Tika, and Mesoyaga. That was the Arab meet you Sunaya. Dear John, Neva, Mama, Jenjama, Jenjata, at the she that does it in the book. Again, the Vijay, the chat, Chuyagoy, Kanago Yangana. Natchet, Chuyagoy, Obi and Robbie. Don't you so the Domia Chakachilavi? Later that Chuyago is so at the Papa. No promotion much than the word Chile John Chopra. Hola, Chile John Chopra is the word in Yenida. How was the Bologi? Oh, you know, any Legion got the John Chula and Tom in it, Jetty Mrs. Solomon Yenida. You know, I know my name is a word, don't know the Maga, not John Chula, not China solution by my leather. Not John, not some fat Jew, you know, a young Shalavi, Dunia Tumada, Dunia Jumasa, I see a young people. Or the Chama 10 July, you know, Luboa, Setilo, Mayaro. Obino, a Elino Setilo, Mayana, Kana, you come to the Dikana, jump you with a mana in the Jara. So you go to Chomo, Boga, level Chomo, jump you below, mana the day, promotion. Wasabi Mana join Kimambi. Kema Viviani, taken account Silomo, the woman Viviani Lapsity. Toto level, though you go jump you below, mana the day, Omoni entered at Yasavia di Dorone, Babone, Kamagodoma, Miopido, Nigere, Jetty, Yamadama, Miare. Now, so no brother, Payaga, Cholomo, Turunello is Sujama, came up with to the go. Dojanaga, another Jodi, no? Mamma Nata. Jama le Boga leve, Jama Jico, Jump you below, Mamma Nata. Not Jama le, Mamma Tilomabiola. A Aran, Arojam, Manopole. Pamalopole, Arojaman, the church are all ever played the yellow. Shandan, you go jump you below, Mamma, the Ziwi Dam, Pamamale. The children are all ever go jump you don't get it, Yuma, go you go jump you below, Mana, the Jupanam, Pamamale. Supana, man, hola. I don't manage the Bawoni and Palau, me and Breda, Gangelin. These are away. Honobola, the sugar, no, Obi, so that Casamu Doji, Hagana, and Gamonia, Motim Uretina. Omiwanga, Jula, Ganega, you daughters of Monsieur Breda, the Zarazan, Dudu Biro, Odora, the second going, the second, Odepo. The Yagoye, then you go in, then you Odavi, Hovila, eh, Ojan was Uraga, Mia, Messia, Naraga, the Joga, I have like a Manana. Mobo the less of the Yamada, Jama Yellow, be Jama wanted to be Icon Lane away. Piaga, hola, or Jama Suraga, no, Najan Suraga, Lobre, Tomes, Hale, Narawe. Sikis, Parama, Roga, Mesoyaga. Naraga, Narema, Sana Yoga, Sulume. Naraga, Narema. Odabo, no, don't go up with the Yama, I don't see no. The my dog the censor, the same wood and calling yoga. Ah, General the Chinya, so in the Sena to meet one. Made on a Panjano, the Chinya, the Pike San,
ဘိုက်စာလုံးလုံးကိုတချင်းနဲ့ပြသွားတာဒီလိုပြောတာအဲ့တော့မြန်မာပြည်ဦးသိန်းနိုင်ကရှေ့မှာခေါ်ပြီးတော့မပြောသေးတဲ့တလုံးကျွေးတယ်ဟုတ်လားအဲ့တော့ဝိုင်းပြီးတော့ထားလိုက်ကြတာကိုကလည်းပဲဒီကလေးကမတော်ရင်မတော်မတက်မတော်ပြောတာမဟုတ်ဘူးလို့ဒီလိုတွေးပြီးသို့တော်ပဲပြိတ္တိဘိုးကလေးတရားဘောခေါ်မှာနော်ငမုံပူတွေတွေ့ရတယ်ဘိုးကလေးသွားတရားဟောတော့နော်ဦးစင်က9နာရီလောက်9နာရီပဲ10နာရီလောက်ပေါ့နော်နေကစားတင်လေးရှားရီကနေစုံပုံပေးပြီးတော့တရားကနေကားနဲ့လိုက်ပို့သွားလိုက်တာဟိုရောက်တော့လေတမယာကြီးတစ်ခွက်ပဲကတ်တာကတ်တော့မနေ့က10နာရီလောက်ကစတဲ့ဝမ်းကဟာပြီပေါ့ဝမ်းဟာတော့ပြိတ္တိဝမ်းကဟာပါပြက်ခဲ့တယ်နော်ပလင်မော်တက်ပြီးတော့မိုက်ကန်ခဲရမယ်ဆိုတော့ဒီစားထဲမှာစက်ကလည်းမကောင်းတော့နော်တရားကဟောလို့ဇံပုံဟောတာဟောနေရတယ်ပြီးတော့လည်းပြီးသွားတယ်ဘာတွေပြောလို့ပြောမသိဘူးအဲ့ဒီတော့မှဟာသာနာယောဂဆိုတဲ့တကယ်ဟုတ်တယ်နော်မြမအဲ့တော့ကတော့ကလေးတော့တချင်းတမရလို့ထမင်းစားလို့ပြေးတယ်ဟောတော့တယ်လို့ဆိုဒီလိုတွေးပြီးတယ်ဟုတ်လားတော့စနေပဲတော့ဘိုက်ပမတန်စာတော့တရားသားတွေပေးရွတ်နေကြကာထာတွေပေးရွတ်နေကြလင်္ကာတွေတောင်းမှပြီးခဲ့တယ်ဟုတ်လားအေးဒါကြောင့်ဘုရားကပြောတယ်ဇိကိစ္စပရမရောဂယောဂတွေကယောဂတွေမှာသာနာယောဂအစိုးလုံးပဲတဲ့ထမင်းစားတာလည်းပဲနာတာပဲဟုတ်ပြီနော်ဟောထမင်းစားတာလည်းနာတာပဲဒါကြောင့်နာခြင်းဆိုတာအမြဲတမ်းနေစနေတာနောက်သိခြင်းနောက်ဆုံးအိုရကနာကတရားပြောင်းတဲ့နာခြင်းဘေးကြီးကနေအထူထောင်ရိုက်တဲ့ဒီနဲ့စောအောင်ရိုက်တဲ့ပြီးပြီဆိုရောက်ဟဲ့ဆိုပြီးတော့သိမင်းတဲ့ဒီကဏ္ဍမှတ်ဘူးလားဒီကဏ္ဍသိမင်းလည်းအပ်ပြီးဆိုတာနဲ့တပည့်နဲ့ဒုက္ခရောစနေပိုင်ဆိုင်တဲ့စီဝါဥစ္စာတွေပုံပြီးတော့ပေးမယ်ပြီးလို့ရလားမရပါဘူးဗျာမရတော့ဘူးဟုတ်ပြီနော်နောက်တစ်ခါကိုယ်မှာတားတဲ့တပည့်ရှိတယ်တားတဲ့တပည့်တွေကအမေရမသေးပါနဲ့အဖေရမသေးပါနဲ့လို့တန်းလို့ရသေးလားမရပါဘူးဗျာအေးမရဘူးဗျာဒါကြောင့်ဒီခန္ဓာကိုယ်ကြီးဒီမပြတ်တရဇက်နော်အိုဘက်အနာအသေးဘက်ကိုတွန်းနေတဲ့ခန္ဓာလို့ပြောရမှာပါမလားမမဟုတ်ဗျာသေမင်းနဲ့တွေ့လာပြီးသေမင်းကခေါ်လာပြီဆိုလို့ရှိရင်ဘွားခက်လို့ရရင်လားမရပါဘူးဗျာပရိယေနဲ့ရှောင်းတိန်လို့ရရင်လားမရပါဘူးလောက်ကြံလို့လွတ်ရလားမရပါဘူးဗျာအေးမလွတ်နိုင်ဘူးဗျာတော့ဒါကြောင့်ဗခက်နဲ့ဝေဒမြမဝေနသုတ်တံဗခက်နဲ့ဝေဒမြမဝေနသုတ်တံဤမယသုတ်တံခန္ဓေလောက်ကြံလို့လွတ်ပဲပဋိစ္စသမုပ္ပါကိုတံဗုဒ္ဓဟောမြတ်ကပဲဇာတိဟုရှိပါလျင်ဇာတိဟုရှိပါလျင်သုတိမမလွယ်ပုရိအာတုမယေတောမအမှုရဲပါဝေမေမယတတဂိတောမသုဇာတိစခဲ့ပြီပင်အတိတိ80ဝန်သောအတိတိ80ဝန်သောခင်းတဲ့တွင်ဇတ်သိလို့ဆုံးငိမ့်တဲ့ဒီမှာသုတိနဲ့သာတို့များဖြင့်မသေးပါပြီတို့များဖြင့်မသေးပါပြီကိကတရှိဟုပြလေတဲ့အင်္ဂပုဆရာတော်ဘုရားကြီးရေးခဲ့တာဟုတ်လားအေးလွန်ခဲ့သောနှစ်ပေါင်း140လောက်ကရေးခဲ့တယ်ခင်ဗျာဟုတ်လားအေးခင်ဗျားတို့ကျွတ်တို့ဓမ္မအသက်မရှိဘူးလားဟောဒီထဲမှာအသက်120ရှိတဲ့ဘုံမပါပါဘူးဟုတ်တယ်မို့လားနော်အင်မတန်မှတန်ဖိုးရှိတယ်ခင်ဗျာဘကတ်နဲ့ဝိသမြမဝိနာသုတ်တံခင်ဗျားတို့ကျွတ်တို့ဒီငငယ်တုန်းကငယ်စတောင်းခြင်းကလေးဘဝတတပကကျိုးပကခြင်းပကဆောင်းပကမေရလက်ပကအဖေရလက်ပကပေါ်မှာအိဆက်ဘူးတဲ့ပုဂ္ဂိုလ်တွေအဲ့ဒီတော့ငယ်စနာကလေးဘကအိဆက်ကုတဲ့အမေရပကကျိုးပကခြင်းပကဆောင်းပကတိနဲ့ဒဇဒဇဝေးပြီးတော့သုတ်တန်နဲ့တော့နီးလာတယ်ဟောတယ်နီးတယ်ဟုတ်တယ်နီးလာတာပဲနော်10မိနစ်ကုန်ရင်10မိနစ်နီးတယ်တရက်တနားကုန်ရင်တနားနီးတယ်တရက်ကုန်ရင်တရက်နီးတယ်ဟုတ်လားအခုတရားဝကြီးသိမနေ့ပြန်ရောက်ပြီဆိုတာနဲ့တည်းကဟောသုတ်တန်တရက်နီးလာပြီပေါ့ဟုတ်ပြီနော်ဒါကြောင့်ဘကတ်မြေဝေးသားမြမဝေးလာသုတ်တန်မြေမရသောကံခန္ဓာလောက်ချင်လို့ပဲအတင်မင်းလက်ကလွတ်ချင်လို့ဆိုပြီးတော့ပြင်းရင်တော့မပြည့်လို့လွတ်လာတော့ပါဘူးဗျာတော့မြောင်ရှင်မြောင်ရမှာသွားပြီးတော့ဘုံနေမယ်ဘုံလို့ရလားမရပါဘူးဘုံ90အထက်ကိုတက်ပြီးတော့ဘုံနေမယ်ဘုံလို့ရလားမရဘူးအဲ့ဒီလိုမရတော့ပြန်ရင်ဆိုင်ပြီးတော့ဒီတင်မင်းကငါလုံးမယ်လောက်ချင်မယ်ဆိုပြီးတော့ကမ္ဘာဖြတ်စားခြင်းနျူကလ িয়ার လက်နက်တွေနဲ့ဖြတ်စည်းလိုက်မယ်ရလားမရပါဘူးဗျာမရနိုင်ဘူးဟုတ်ပြီနော်ဒါကြောင့်မို့လောက်ကြံလို့လွတ်ပဲပဋိစ္စသမုပ္ပါကိုတံဗုဒ္ဓဟောမြတ်ကပဲဇာတိဟုရှိပါလျင်ဇာတိဟုရှိပါလျင်သုတိမမလွယ်ဟောပဋိစ္စသမုပ္ပါဆိုတာကအကြောင်းအကျိုးဆက်ဆက်တဲ့ဒေသနာအကြောင်းရှိရင်အကျိုးရှိအကျိုးတရားမှန်သမျှဒီအကြောင်းတရားနဲ့မခင်ဘူးဟုတ်ပြီနော်ဟောဒီနေ့တို့တော်စနေဘုံဘုံနဲ့တို့ကိုဆုံးမရပြီးတော့တရားဓမ္မတွေနာကြားဖို့မရဘူးလားရပါတယ်
တရားဓမ္မနာကြကိုရခြင်းဆိုအကျိုးတရားဘာကြောင့်ဖြစ်မလဲဆိုတော့ဘုံဘုံလာခြင်းတွေတော့အကြောင်းတရားကြောင့်တရားဓမ္မနာကြကိုရတယ်ပေါ့ဟုတ်ပြီနော်ဘုံဘုံကတော့ကြောက်ပါရဲ့ပြည့်ရှောင်တဲ့ပုဂ္ဂိုလ်တွေတော့ဓမ္မပူဇာလူရှင်တွေမရှိဘူးဆိုလို့ရှိရင်လည်းပဲဟောလို့ရပါမလားမရဘူးဗျဟုတ်လားအကြောင်းအကျိုးဆက်ဆက်နေတာဟုတ်ပြီနော်ကိုလည်းပဲကြည့်ဇာတိကိုရှိပါလေရင်သုတိမမလွဲမွေးဖွားခြင်းရှိရင်သေဆုံးခြင်းဆိုတာရှိပဲနေရှိရင်ညရှိပဲနေရှိရင်လရှိအဖြူရှိရင်အမဲရှိတယ်အခုလည်းပဲမွေးဖွားခြင်းရှိတော့သေဆုံးခြင်းဆိုတာမရှိဘူးလားရှိပါတယ်ဟောခင်ဗျားတို့တို့မွေးလာကြပြီဆိုမှဖြင့်တနည်းတရားတော်ပဲမှန်ရလားဧတသမှုပရိသေပရိစ္ဆသမုပ္ပံကိုတံဗုဒ္ဓဟောပြကြပဲဇာတိဟုရှိပါလျင်ဇာတိဟုရှိပါလျင်သုတိမမလွဲပုရိအာတုမယေတောမအမှုရဲပါဝင်ဟောပုရိအာဆိုတာကပူဆိုတာကပုပ္ပေနိဝါဒဉာဏ်ပူဆိုတာကပုပ္ပေနိဝါဒဉာဏ်ဒီဆိုတာကဒိဋ္ဌာစက္ကုဉာဏ်ဒီဆိုတာကဒိဋ္ဌာစက္ကုဉာဏ်အာဆိုတာကအာတဝခယဉာဏ်ဒိဋ္ဌာစက္ကုဉာဏ်ရဲ့ပုပ္ပေနိဝါဒဉာဏ်ရဲ့အာတဝခယဒီဉာဏ်သုံးပါးရတာဒီတခြားလားမြတ်စွာဘုရားလားမြတ်စွာဘုရားပါဗျာဟောဒါကြောင့်မို့ပြောတာပုရိအာတုမယေတောမအမှုရဲပါဝင်ဘေမာယတတံဂိတောမသုဇာတိစခဲ့ပြီလေဟောဘေရမာယဝါကျန်တိုင်းမှာပရိသတ်တွေပြီးတော့မြတ်စွာဘုရားဇာတိမစခဲ့ဘူးလားစခဲ့ပါဗျာဟောဘေမာယတတံဂိတောမသုဇာတိစခဲ့ပြီလေအတိတိ80ဝင်သောအတိတိ80ဝင်သောခင်းတဲ့တွင်ဇတ်သေးလို့ခြုံငိမ့်တဲ့ဒီမန္လာသုတိနေတာဟောမြတ်စွာဘုရားကတော့မြေပြိဋိဘံဆံတော်တတ်တော်ဘလောက်ပါလေဒီအတိတိဆိုတာအဲ့ဒါပြောတာအတိတိဆိုတာကပါဠိတော်မြန်မာလိုပြောတယ်80လို့ပြောတာ80ရဲ့ရောက်လာပြီ59ဝရောက်လာပြီဆိုတော့မန္လာမင်းတို့ရဲ့အချင်းဥယျာဉ်မှာမြောက်ဘက်ကျကိုအကောင်းပြုပြီးတော့လက်ရတစ်တောင်းနဲ့ဆောင်းပြီးတော့မြတ်စွာဘုရားပြိဋိဘံမဆံရဘူးလားလူလိုပြောတော့သိတယ်ပေါ့ဟုတ်ပြီနော်အေးဒါကြောင့်မြတ်စွာဘုရားတော်မှာသိရသိခင်ဗျားတို့ကျတော့ဘာမို့လို့လဲဟုတ်ပြီနော်အေးလောကကြီးမှာမသေးချာမရှိရတဲ့လောကကြီးမှာသေချာတာတစ်ခုကတော့သေဖို့သိမှာပါဟုတ်ပြီနော်မသေးချာမရတဲ့လောကကြီးမှာသေချာတာတစ်ခုကတော့သိမှာပါမှန်ရလားအေးဒါကြောင့်ပုရိအာတုမယေတောမအမှုရဲပါဝင်ဘေမာယတတံဂိတောမသုဇာတိစခဲ့ပြီလေအတိတိ80ဝင်သောအတိတိ80ဝင်သောခေတ်နဲ့တွင်ဇတ်သေးလို့ခြုံငိမ့်တဲ့ဒီမန္လာသုတိမြတ်တာတို့များဖြင့်မသေးပါပြီတို့များဖြင့်မသေးပါပြီကေကထာရှိဘူးဗျလေတဲ့လောကထဲမှာမွေးဖွားလာတဲ့ပုဂ္ဂိုလ်မှန်သမျှမသေးဘူးဆိုတဲ့ပုဂ္ဂိုလ်ရှိရလားအေးမရှိနိုင်ဘူးစေတကဒါကိုပြောတာဟုတ်ပြီနော်ပက္ခနေဝေသမျှမဝိလသုတ်တံပက္ခနေဝေသမျှမဝိလသုတ်တံဒီမယသုတ်တံခန္နေလောက်ကြံလို့လို့ပဲပဋိစ္စသမုပ္ပံကိုတံဗုဒ္ဓဟောပြကြပဲဇာတိဟုရှိပါလျင်ဇာတိဟုရှိပါလျင်သုတိမမလွယ်ပုရိအာတုမယေတောမမူရဲပါဝင်မေမာယတတဂိတောမသုဇာတိစခဲ့သည်ပဲအတိတိ80ဝင်သောအတိတိ80ဝင်သောခင်းတဲ့တွင်ဇတ်သိလို့ခြုံငိမ့်တဲ့ဒီမန္လာသုတိနေတာတို့များဖြင့်မသေးပါပြီတို့များဖြင့်မသေးပါပြီကေကထာရှိဘူးဗျလေတဲ့ပြိဿအနေချောလိုက်တော့ဝေဖွာလာရင်သေဆုံးရမယ်တဲ့ဝေဖွာလာရင်သေဆုံးရမှာရှောင်လွဲလို့လွယ်ရလားဟောဒါဖြင့်သေကြပြီခင်ဗျားတို့ကျတော့ခန္ဓာကိုယ်တော့ခင်ဗျားတို့ပိုင်ဆိုင်ရတဲ့လင်သားဇနီးမြအမိဘညီကောင်မောင်နှမတွေခန္ဓာကိုယ်ဒီတနေ့သေကိုသေရမယ်ဖြစ်ပြီးရင်ပြတ်မှာပဲမဖြစ်ရတာကလည်းပဲဒုက္ခပြတ်ရတာကလည်းပဲဒုက္ခပဲဒါဒီလောကသစ္စာအမှန်တရားမှန်ရလားအဲဒါဖြင့်သိကြပါပြီခင်ဗျားတို့တို့ကျင့်ရရရှိတဲ့ကျင့်ရမှန်သမျှကလည်းပဲကိုယ်ဘဝတော့အာမခံချက်ရှိလားရှိပါဘူးဗျာဟုတ်ပြီနော်အေးဒါကြောင့်မို့လို့တို့စမြလောကနဲ့ရောက်လာကြတဲ့အခါဇီဝဥစ္စာလေးပြည့်စုံနေုံနဲ့နော်ပညာလေးပြည့်စုံရာထုဌာနလေးပြည့်စုံနေကျင့်ရလေးပြည့်စုံနေုံနဲ့ဒါနဲ့တမင်းနဲ့ဆွေနဲ့မြို့နဲ့တိုက်နဲ့တန်းနဲ့နေဝင်ရယုံနဲ့မာနမတက်လိုက်ပါနဲ့ဘဝမမြင်လိုက်ပါနဲ့တဲ့တမလွန်ဘဝရဲ့အကျိုးစီးပွားဆိုတဲ့ကုသိုလ်ကောင်းမှုလည်းပြုရမယ်။ဘာပြုရမလဲ။ကုသိုလ်ကောင်းမှုပြုရပါဗျာ။လောကတဲ့လူသားတွေစောစောကပြောတဲ့အကြောင်းအရာတွေကဘဝမြင်နေတဲ့အတွက်စီးပွားရေးနဲ့လောက်ချလိုက်ပြီးကုသိုလ်ကောင်းမှုမပြုတ်ပြတဲ့ပုဂ္ဂိုလ်တွေမရှိဘူးလား။ရှိပါတယ်ဗျာ။နောက်ရန်ကုန်မြို့က
the Zajo Seroviadi, Unya Novena Shide, no? Say alone in the Yamana and Mukwale. Chamba alone, the Yamana and the Yamaton and Mule. Say the Bogo, General Tenilo Madanisa, Go, wow, neither Yoga and the other, do the Yamana and the Yamaton and Mule. Chamba alone a Bogori, General Leve, or Droga, Naji and Yatimo, Janchi, the Tonchi, Yandila. Any no Yandi, the Yandi Luli, Odyssey, the Jansi Jingo Jambu, Droleve, Manadi, the Bone, Yeni, or good to go to Bija. Oh, we know, Casona Liga, Bono, on the Mari, the Bria, something like Bono and Giroma, Lolo, the Comri Passion, Nakashurina, Pido, a good to come with Yura. Droga, Sankapuna, Yamana, Passa, Amyoda, the Sankabuga, Amyodi, Yama, Tayoko. Hello, Drodi, second Amia, minute 9 Amia, 1 week only, the name, the J. Maponi, good to come with you. Hola, we put an Australia winner with Tanya Chanda Luyan, the Yamanabu, not a Katayam, say a Luyan, the Yamanabu. Or the community of the young Nan and Risuraro, and Lela Jamako. Hola, the Chanda Luin and Lavamala. Only she had what the 19 women and widow, they young civilian and low dogma. Hola, the Eddie Solution, Mana, that the poem in the ball. Oh, we know, it doesn't. She was a vision and done the Venus with the Dunet and done it. They were Yanni, Yone, Dobre, Mana, Matan like Banner, Yana Jamane. Go by the Bosai, Chided and Jam. Oh, Duramondroni, Demoloboy, Josie was good to come with Piamo. Oh, we know, Besova just want to call it, just use some yandy, good to Iconobala. Yenya, you got them out, good to Iconobala. Oh, not out of where it be a very blau, Yayaga, the Nobawajaro, or English, ABC, Yansayama. Yamabi, Kalikawa, Yansayama, Hobino. Eh, now the guy that played that is the meeting. I live go the children of the Kono, the Ramashina. Mashibu, no Kono, like that, play the Demono, Josie was go to Kamuga, Nani Kono, Yeti, Mieti, like away. How we know? Any good of Kamugaro, no Lubi Yole Parawe, Nebi Yole Parawe, Mabi Yole Parawe, as a neighbor Kitama Paula. What are you doing, Rosemia? This over Josie Wallo, she was a piece only on the Pinyani, Tenny, now the Kachinia, Nina, piece only an Aya Nilo Dovamala. Xiao Nilo Dovamala. Demonovoye, Josie was so that good to come to the Pia. How we know? Look at the bandit of both of them at the Patano. Pawa Vareda Ladana, Visaya Agadalita. Look at the Tana, maintain the Gavadon way. Linda Shay, Tay, the Saints and Tanza, among your donor. Bandit of both of them come from you to Wago. Jala Jada, you got the video. I don't know at 10, Bishop Bandana, the Piasiva, Bibi, Juliago. Damatan, Council of Yomi, Ashet, Yomi, Naya, Visito. Pawa, Parida, Bawamia, Sakava, Babu, Chanda, Duga, down, Daya, Low, Daya, Daya, Lubas, the Brida, Venigo. Leda, Akagone, Conjo, Yasi, Java, Gipi, Agadan, Litan, the Jane, the Kanya, Yadomu. Oh, neighbor, you should go. Kissy, ya, the Daya, the Kaitaga, Mama Bondi, Josa, Yui, Dwan, like Jacoya, the D. Look at it on a maintain in the way. Linda Shay, says that among the donor. Bandit of both can go to you to go. Jala Jada, Yogonda, Yogon the Miroki, Brady, Lugua, Jala, Cancel, can Gondola. It doesn't do what Jala, Yogonda, Yogon the Miroki. I don't know, I don't know, so fun, Nangaran, the Piasiva, maybe doing a Juliago. Damata, do. Council of Yomi, Shitty on Yomi, and Yadishito. Bawa, Varida, Bawamia, Sakava, Babu.
ချမ်းသာသူကတောင်းတန်းရန်လုံတန်းရန်နိုင်တဲ့လူဘဝဆိုတဲ့ပရိသတ်ပင်ကြီးကိုဟောမြတ်စွာဘုရားကလူဘဝဆိုတာပရိသတ်ပင်ကြီးနဲ့ပြပါတယ်လူဘဝဆိုတာဘာနဲ့တွေ့ပရိသတ်ပင်ကြီးပါဗျာပရိသတ်ပင်မြင်ဘူးလားဩမမြင်ဘူးရင်ကထိန်ချက်မှကြည့်ကြဟုတ်လားအဲ့ပရိသတ်ပင်ဆိုတာကကထယရောက်ပြီဆိုလို့ရှိရင်လိုအပ်ရပစ္စည်းလေးသုံးဆောင်နိုင်ဖို့လွယ်ဆိုပြီးတော့လိုအပ်တဲ့ပစ္စည်းတွေချိတ်ပြီးဆွဲပြီးတော့ပြိတ္တဒေတာပဲမသိဘူးလားသိပါပါဗျာအဲ့ဒီလိုပဲပြိတ္တအဲ့ဒီလိုသိပြီးတော့လှူထမ်းလိုက်တော့လှူခံတဲ့ကျမ်းတော်များသည်လိုအပ်ရဆေးဆိုလဲဆေးဝတ်ဆိုလဲအဝတ်လွယ်လွယ်ကိုသုံးဆောင်လို့ရတာပေါ့အဲ့ဒီလိုလွယ်လွယ်ကိုသုံးဆောင်လို့ရအောင်ဖန်တီးထားတာဒီပရိသတ်ပင်လို့ခေါ်တယ်ထင်ရှားတာကတော့ကံကြောင့်ဖြစ်ပေါ်လာတဲ့မြောက်ကျွန်းသူမြောက်ကျွန်းသားတွေပေါ့မြောက်ကျွန်းသူမြောက်ကျွန်းသားများဒီပြိတ္တရဲ့နော်ခင်ဗျားတို့ကျတော့စီးပွားသာရှားကြမလို့ဘူးချက်စရာပြောစရာချောစရာဖွက်စရာမလိုဘူးစားချိန်တန်ရင်အစားစားရှိလို့ရတယ်ပြိတ္တပင်ကလေဝတ်စရာလိုရင်ဝတ်စရာလိုလို့ရတယ်ရွှေလိုရင်ရွှေရတယ်စိန်လိုရင်စိန်ရတယ်တိုက်လိုရင်တိုက်ရတယ်ပေါ့ဟုတ်ပြီနော်ဒါကမြင်လွယ်အောင်ပြောတာဒါကမြောက်ကျွန်းသားခင်ဗျားတို့ကျတော့သဘောတရားပါလက်ရတောင်ကျွန်းနမိတ်ထွန်းနဲ့ဩဘာနမိတ်ထွန်းနဲ့တောင်ကျွန်းဆိုတော့ကံရဲ့ဉာဏ်ရဲ့ဝိရိယရဲ့ဒီသုံးချက်နဲ့လုပ်လို့ရတယ်ဟုတ်ပြီနော်အဲ့ဒီလိုလုံးမသားနဲ့ပြိတ္တရဲ့စားလဲစားရဝတ်လဲဝတ်ရတယ်ပေါ့နော်မလုပ်ခင်းနဲ့တော့ရပါမလားမရပါဘူးရောက်ချင်ရင်သွားရတယ်ပေါ့ရောက်ချင်ရင်သွားရတယ်ဘုံဘုံလည်းပဲတမှုကိုရောက်ချင်တယ်ဆိုတော့မသွားလို့ရပါမလားမရပါဘူးသွားလို့ရောက်လာတာနော်ဝချင်ရင်စားရမယ်ပေါ့တက်ချင်ရင်သိရမယ်ပေါ့တက်ချင်ရင်သိရမယ်ပေါ့မျက်ချင်ရင်ကြည့်ရမယ်ပေါ့ဟုတ်ပြီနော်မကျင်ပဲနဲ့တော့ရပါမလားမသင်ပဲနဲ့တက်ပါမလားမစားပဲနဲ့ဝါပါမလားမသွားပဲနဲ့ရောက်ပါမလားဒီအရိတိုင်းပဲပြိတ္တိတော့ပါတယ်ပါလေပဲဇီဝစာရေးပြည့်စုံကြတယ်ဆိုလို့ရှိရင်ကံဉာဏ်ဝိရိယသုံးချက်စုံအောင်ဆောင်ရွက်ပြီးတော့ဇီဝဥစ္စာလေးပဲရှားရတယ်ပညာလေးပဲရှားရတယ်ဒီလိုမို့လားဒီဒါကြောင့်မို့ပြိတ္တိနော်လူဘဝဆိုတာကြတော့ကံဉာဏ်ဝိရိယသုံးချက်စုံအောင်ပြုမှစားရတော့ရမယ်ကံကောင်းတာဒီတစ်ချက်ရှိတယ်ဒါကဘာလဲဆိုလို့ရှိရင်ဦးဇင်းအကျေတုံးဆိုလို့ရှိရင်တော့ဒီနေ့ဇီကုံတရားပွဲမှာနေရာချင်းတော့မလဲနိုင်ပါဆိုတဲ့ခေါင်းစဉ်နဲ့တရားတရားဟောတာရှိတယ်ဟုတ်လားအဲ့တော့လူဘဝဆိုတာကအကောင်းဆုံးပုံ30ပုံနဲ့မှာအကောင်းဆုံးပုံလူဘဝဘာကြောင့်အကောင်းဆုံးလို့ပြောတယ်ဆိုလို့ရှိရင်ကုသိုလ်ကောင်းမှုစုံအောင်ပြုလို့ရတယ်ဟုတ်ပြီနော်အေးဆိုကြပါစို့တော့တိုက်နေတာနဲ့စိတ်နဲ့ပြတဲ့စီမံဥစ္စာပြည့်စုံနေတယ်ဆိုလို့ရှိရင်ဒါနဆိုတဲ့ဒီပွန်နေစွယူလို့မရဘူးလားဟောအသက်ရှင်ခြင်းနဲ့ကျန်းမာရေးကောင်းခြင်းနဲ့လူတိုင်းကရမ်းခြင်းနဲ့စီးပွားရေးလုံးသမျှဖြစ်ခြင်းရတယ်ဆိုလို့ရှိရင်သီလဆိုတဲ့ကုသိုလ်ကောင်းမှုပြုလို့မရဘူးလားသီလဆိုတဲ့ဒီပွန်နေဖူးယူလို့မရဘူးလားအေးနောက်တစ်ခါပြိတ္တိလောကထဲရောက်လာတဲ့လူသားတွေအကောင်းဆုံးလောကဓာတ်မျိုးကိုတတ်သိရှိသတိရှိရင်ဆိုင်နိုင်ခြင်းနဲ့ဆိုလို့ရှိရင်အခုလိုတရားနာတာတို့တရားဟောတာတို့ဘုံတော်ပွားတာတို့ပြိစိတ်တာတို့ဝင်လေထွက်လေရှုမှတ်တာတို့ဖောင်းပင်ရှုမှတ်တာတို့အစရှိတဲ့သမထဘာဝနာကုသိုလ်တွေလုပ်လို့မရဘူးလားဘယ်ပုံပါလဲလူဘဘယ်ပုံလဲလူဒါလည်းမကန်သေးနဲ့ပြိစိတ်ခန္ဓာဒုက္ခခန္ဓာဝင်ထိုင်ရတာကြီးလုံးလို့ခန္ဓာဒုက္ခကနေလွတ်ခြင်းနဲ့နိဗ္ဗာန်ကိုမြတ်မောပြုခြင်းနဲ့ရောက်ခြင်းနဲ့ဆိုလို့ရှိရင်ဝိပဿနာဘာဝနာပွားလို့မရဘူးလားဘယ်ပုံပါလဲအေးအဲ့ဒီလိုပြိတ္တိတော့အကျိုးရတဲ့ဒီရတဲ့လောက်ယူလို့ရတဲ့ပုံဖြစ်တဲ့လူပုံဒီပရိသတ်ပဲနဲ့တူတယ်မြတ်စွာဘုရားဟုတ်ပြီနော်ဘဝပရိသတ်ဘဝမြတ်စွာကမ္ဘာပါဖို့ချမ်းသာဒုက္ခတောင်းတိုင်းရလုံတိုင်းရတဲ့လူဘဆိုတဲ့ပရိသတ်ပဲကြီးကိုလက်ထာနာအခါကောင်းတဲ့အပွန်ကျော်စွာရရှိနေကြပါသည်ဖြစ်၍အာဂတံဒီတန်တချိန်တစ်ခေါက်ရမရောက်တော်မူဟောနိဗ္ဗာန်ဒီလိုမြို့ရွှေကုန်ကြည်သည်တို့ဒုပရိသေနိဗ္ဗာန်ကိုရောက်ဘူးလေလားမရောက်ဘူးရင်လေဟောအရာဝိတိုင်းနဲ့ဟင်္တနာမြို့နယ်မှာနိဗ္ဗာန်ဆိုတဲ့ယောဟာရှိတယ်သွားကြပေါ့ဟုတ်လားနော်နောက်တစ်ခါဘဘိုးထဲမှာလည်းကဝမြို့နယ်ထဲမှာနိဗ္ဗာန်ဆိုတဲ့ယောဟာရှိတယ်ဟုတ်လားအေးမရောက်ဘူးရင်သွားကြပေါ့ဘုမလို့တရားနာကာလကလေးဘဝကိုတရားနာဟောတော့ဘာတွေ့လဲဆိုလို့ရေဥယျာဉ်ဒီဘက်အလုံးမှာရောတရားတွေ့တယ်နော်အင်္ဂလိပ်လိုရောမြန်မာလိုရောနော်စိုက်လို့ကျင်နေရေးထလာနက်ရွာတဲ့ဘာရွာလဲနက်ရွာလေအဲ့တော့နက်ပြည်ရောက်ချင်တဲ့ရေဥ30သွားပေါ့ဟုတ်လားနောက်တစ်ခါတောင်မူဘက်ကိုရောက်တော့တရားဟောရောက်တော့တွေ့သေးတယ်ရောယူဝရွာဘာရွာလဲရောယူဝဆိုတာကငရဲပဲဒုပရိသေဟုတ်လားအဲ့တော့ငရဲကြရင်တောင်မူသွားလို့ပြောလို့ဖြစ်နေပြီဟုတ်လားနောက်တစ်ခါဟိုနေ့ကကဆောင်လိုက်ပြကျော်2ရက်3ရက်4ရက်3ညတာတရားဟောခဲ့တဲ့နော်အမြင့်မြို့ဟောင်းရဲ့တောင်ဘက်မှာဝေယဆိုတဲ့ရွာရှိတယ်
Miu ne Wayajama, Totavan, Suri. Any Totavan, the Bojo Osaya Tangajin, no Como Shabono, so the mind of Gan, what did you get as I said, oh, Yumia. Any Owi Yumia is Sandio, Nameka Totavan, Homino, no Totavan teaching, a mere Bobo, Dabu was in Yola, it doesn't remember only the name and Lucy and Beloa. Neighbor of no Daga, your neighbor. Again, neighbor is sick of Bemasi to play, Tutrosumia, and Nia Pamasi. No, Kanagoya Dipa Mashula. As a young already, Doctor can that neighbor. Doka is so in neighbor may want. Doka so neighbor may no woman by his own seated. No by him a chin look, not to do you, Mabia. By his own Yama, Basile. Indian and the Java, or Indian and Shire. Eva Mazalo, that the Mumio, the Manang at the Mumio Shire. Not the Mumio, the name, no, Obaga India, Kanda, the Ubama, you may tell. Oh, no, Janema seen the Pahama sea, Girigaro, Kilitashi, the Lupaya. Oh, no, any Giri was Pahama Giri, set in a so bit of tola. Set in a so bit of tola de Kama. Giri cannot understand, oh, open a set of Jimala. General, the Rally Chonny, not the Rally Posia Dama, Odomala, or Nina. Any lower break the neighbor Kanajama, Gilida Mui season. Gilida Miri season Leula. Any Gilida Miri, no? Go Ganjan solution, we put an Adobido. Man, Yan Bunyan, no? Jesus and Soy, the Tola Gama. Any no man, Bunyan, Surabi, surrounded and Gilida, no? Near the Padre Bacondre, Candre, can low up Yao, Bobby surrounded the Oh, Indian the moon Nina to do, Hobino, Kanda and Neighbor, Nibla, Inare, that was just a Doga Ganda, Neighbor, Doga Soye, Neighbor may, Hobino, no, Neighbor, Yama, you are neighbor Yochin, and that I go out, again, neighbor says Yochin is a Koya Kanda Mapa Sayabe, neighbor Sayabe, Tayasha, Komadui, Tayasha, Komadui, Nadam, Agadandita. Rajay the Kama Mayodo, neighbor, you don't use you, neighbor, the Kama, Mayahudira, Horrible, Garube Yamale, no Toyan and Mayawan and Yamyan Lubomani Pianela, the Gargan Nebi Yamba, Nebi Gani Pianela, the Garga Jamani, Yanela, Yamyanela, Umasojava, the Gani Gleam, Gleam, neighbor. Neighbor, go Gleam, but like a child. Tari the Doy, no Doyan and Banda Pianela, Sakanji or your life, Yanela and Pianle, Kalio Yaomala. Mayato, Kamoto, D-Time of Brady, neighbor, Doyan, also Doyan, neighbor, was yet to do Nayaba, Yabalu, Subdan Yamula, or Delay on the Ayana, Kudo Kamu Ramdamula, or Damian Mother, neighbor, Lucian Mina. Neighbor Lojabi Sulusi, Manaboda, Messinego, Polite, CYG and neighbor, they have your body. Oh, that's the neighbor, the Gamology, Hola, a neighbor that died to be a very body, died to be a body. No, Dapi, Lumadroni, neighbor, the Gamology and the Lupo. How we know? Malojanaga Tita, Bavel to break the Suriga Talita, Dida, Didabi, is an India Dina, O Omi and Boya. Napjeto and the guy is Sibjeto and the Chone, Sumdamula. A idol Sudan with a Masona to break the Lupoa, Luciana, Jenny Pamaya Baru, not Jane at all. Moho, Jenny Pamaya, Ola, no, Lupoa Pian down or Lupoa, the Salakanagawa. Kanagawa Yala is the Santa Siena. O say the Doha Yaya Balu, the Sudan and Dula. Or Dare and never one that Santa Yaya Balu, Sumdamula. Oh, never Nakana, so that Ona de Gamila, Ona de Bagano Chanta Mala, Semala. Oh, say just a look up young down on the Dula. Any down Bima, Breda, no, as those on Don Nagana, as those on Don, Ola, Malujan did the Bombo. As those on Nagana and neighbor, Mabu, yet do, Yaya Balu, Emily, Yatana, yet do, Yatana. Pramula, Tanga Sudan Messi, the gay Yapsi. Neighbor go guide with the saying, Nizzy, Poya Sigli, Danadina Bauna, Kamu,
ထုံမွန်းထားဖို့မလိုဘူးလားအေးဒါကြောင့်ပစ္စုပန်ကျိုးစီးပွားဆိုတဲ့ကုသိုလ်ကောင်းမှုရှားပါလို့ဘုန်းဘုန်းကဒီနေ့ဒါလေးပြောတာဟုတ်ပြီနော်ဒါကြောင့်အကရဏဒီတန်တစေတစ်ခေါက်မြောင်မရောက်တော်မူဟောနိဗ္ဗာန်ဒီဟူသောမြို့ရှိပုံကြည်သည်သောကိစေယတတိတရားလကိုင်ထားကမမပုံသည်ကြိုးစား၍တွားလိုက်ကြကုန်ရာတည်းဒါကြောင့်ကိုရရှိလာတဲ့ပစ္စုပန်အကျိုးစီးပွားတွေနဲ့အာရတင်းမနေလိုက်ကြပါပဲတဲ့တမလွန်ဘရဲ့အကျိုးစီးပွားဆိုတဲ့ကုသိုလ်ကောင်းမှုများများဆုရမယ်။ပါဆုရမယ်။ကုသိုလ်ကောင်းမှုများများဆုရပါဗျာ။တို့တော်ကောင်းလေးပတ်စံဆုရတဲ့ကုသိုလ်ဆုရဘယ်ကများလဲ။ပတ်စံဆုရများလို့မလား။နော်ဝေချင်လေးရှိလာပြီဆိုတော့ဝိုင်းလေးဝယ်လိုက်ချန်လေးဝယ်လိုက်ရွှေသားလေးလုံးလိုက်ပြန်လေးအပ်လိုက်ဒီတဲ့အားပြနိုင်ငံခြားတော့အပ်ကြသေးတာဟုတ်တယ်မလား။အဲ့ဒီလိုစုဝေဆိုလို့ရှိရင်ပြိတ္တရဲ့သူဒီစိတ်မချကြဘူးရန်သူမျိုး၅ပါးရဲ့ဘေးကနေလွတ်လာမလွတ်သေးဘူးမလွတ်သေးတဲ့အတွက်မြတ်စွာဘုရားကကိုယ်နောက်ပါအရေးပမာသံဃာတိပါတဲ့နိဗ္ဗာန်တိပါတဲ့ကုသိုလ်ပဲစုပါတဲ့ဟုတ်လားအေးကုသိုလ်ကောင်းမှုများများစုပါမှသာလေသံဃာနောင်ရစိတ်ကြီးရမယ်ပေါ့ဟုတ်ပြီနော်အဲ့တော့ဥပမာတစ်ခုနားထောင်ကြည့်ကြစို့ဒီနေ့နဲ့မနေ့ပြန်နော်ဒီနေ့အလောလောတဲ့ပတ်စံ1000ရလောက်အားကအဲ့တော့မနှက်ပြန်တော့မတွေးပဲနဲ့အဲ့ဒီ1000ကိုပုံအောင်သုံးလိုက်ပြီဆိုလို့ရှိရင်ဟောမနှက်ပြန်အလုံးမရှိရင်ချမ်းသာမှလားဆင်းရဲမှလားဆင်းရဲပါဘူးအကျမ်းမှမကောင်းတော့အလုံးမလုံးနိုင်ဘူးဆိုလို့ရှိရင်ချမ်းသာမှလားဆင်းရဲမှလားဆင်းရဲပါဘူးဩဒီနေ့နော်နောင်ရုပ်ကိုမတွေးလို့မနှက်ပြန်တော့မှဆင်းရဲသေးရင်တက်မလို့ဆိုတာကိုဆိုတာပေါ့ဟုတ်ပြီနော်အေးတက်မလို့ဆိုတာကိုဆိုလေဒါကြောင့်မို့နောင်ရိပ်စိတ်အေးရတို့တော်စင်များတော့ကုသိုလ်ကောင်းမှုစုဖို့လိုတာပေါ့ဆရာတော်ကြီးတပါးမိတ်နာရှိတယ်ဒီလိုလူလောကရောက်လာတဲ့လူသားတွေပျော်တော့ပျော်ကွာတဲ့နောက်ဘဝပျော်ဖို့လည်းချမ်းအောင်တဲ့ပျော်တော့ပျော်နောက်ဘဝပျော်ဖို့လည်းချမ်းအောင်ဒီဘဝမှာပြိတ္တိတော့တို့တော်စင်များတားနေသမီးနဲ့ဆွေမျိုးနဲ့တိုက်နေတာလည်းမပျော်ကြဘူးလားပျော်ကြတာပဲဘုန်းဘုရားမြန်မာနိုင်ငံသားတွေကပိုးတော်ပျော်သေးတယ်မိလာလို့လည်းအေးကနေပျော်လိုက်ရတာမိပြတ်တော့လည်းပဲအေးကနေလည်းမပျော်ရဘူးလားပျော်ရတာပဲဟုတ်တယ်မဟုတ်လားအေးသားနဲ့ပြောသားနဲ့ပြောသမီးနဲ့ပြောဆွေနဲ့ပြောမျိုးနဲ့ပြောဇီဝကယရဏအကြောင်းပျော်နေကြတဲ့ပုံကိုယ်တွေအဲ့ဒီလိုပျော်ပြီးတော့ကုသိုလ်ကောင်းမှုပြန်မင်းနေပြီဆိုလို့ရှိရင်ပြိတ္တိနောက်တဘဝမှာတော့အပယ်လေးပုံရောက်တယ်ပေါ့အပယ်လေးပုံပြန်ရောက်တော့ပြီဆိုလို့ရှိရင်စဉ်းစားကြည့်လိုက်ချမ်းသာမှလားဆင်းရဲမှလားဆင်းရဲမှာဒါကြောင့်ကိုဆင်းရဲတဲ့အပယ်လေးပုံပြန်ရောက်ပြီဆိုလို့ရှိရင်ပျော်ခြင်းနဲ့ပျော်လို့ရသေးလားမရပါဘူးဗျာဒါကြောင့်ကိုပျော်တော့ပျော်နောက်ဘဝပျော်ဖို့လေချမ်းအောင်ဆိုတာကကုသိုလ်ကောင်းမှုပြုကြအောင်လို့ပြောတာဟုတ်ပြီနော်ဒါနသီလဘာဝနာကုသိုလ်ကောင်းမှုပြုပြီဆိုလို့ရှိရင်နောက်ဘဝနော်လူဘုံနတ်ဘုံမြမဘုံပြောရမယ်ပေါ့ဟုတ်ပြီနော်အေးနောက်ဆုံးဝိပဿနာအထောပြီးတော့ဘာလို့မျိုးစစ်တွေစိုက်ပျိုးကျင့်ချနိုင်ပြီဆိုလို့ရှိရင်နိဗ္ဗာန်ပြုတော့အပျော်တော့မှမရဘူးလားတော့နိဗ္ဗာန်နဲ့ချမ်းသာတော့ပြိတ္တိရှိသေးလားအေးမရှိတော့ဘူးဗျာဟုတ်ပြီနော်အေးဒါကြောင့်တော့ပျော်တော့ပျော်နောက်ဘဝပျော်ဖို့လေချမ်းအောင်ဟုတ်ပြီနော်အဲဒါကြောင့်ပစ္စုပန်အကျိုးစီးပွားလို့ခေါ်တဲ့စီးပွားသာပြည့်စုံတဲ့အာရမနေပဲနဲ့တမလဘရဲ့အကျိုးဆိုတဲ့ကုသိုလ်ကောင်းမှုတွေများများပြုရမယ်။ဘာများများပြုရမလဲ။ဟုတ်ပြီနော်ကုသိုလ်ကောင်းမှုများများပြုရမယ်။အဲ့တော့ကုသိုလ်ကောင်းမှုများများပြုဖို့အတွက်ဘလို့ဖြစ်ရမလဲဘလို့နေထိုင်ရမလဲဘဝကိုဘလို့ဖြတ်သန်းရမလဲဆိုလို့ရှိရင်နောက်တစ်မျိုးတိုးပြီးတော့မှတ်ကြစေနေထိုင်ခြင်းတစ်မျိုးရှိတယ်လောကထဲရောက်လာတဲ့လူသားတွေနေထိုင်ခြင်းဘယ်နှမျိုးရှိအေးနှမျိုးနေထိုင်ကြတယ်အာနိဗတ္တဝိဟာရတဲ့နံပါတ်1ကအာနိဗတ္တဝိဟာရပါဠိစကားလုံးလေးပြောကြည့်အောင်အာနိဗတ္တဝိဟာရမြန်မာလိုပြောတော့မတည်မြဲသောနေထိုင်ခြင်းပါဠိထိုင်ခြင်းမတည်မြဲသောနေတဲ့မတည်မြဲလို့ဆိုတာဘာမတည်မြဲတာလဲလို့ပြင်ကုသိုလ်ကောင်းမှုမတည်မြဲတာဘာမတည်မြဲတာပါလဲဩဒါကြောင့်မို့နံပါတ်1မှတ်ရမှာကကုသိုလ်ကောင်းမှုမတည်မြဲသောနေထိုင်ခြင်းတမျိုးရပြီနော်နောက်နံပါတ်2ကတော့နိဗ္ဗတ္တဝိဟာရတဲ့သူကြတော့တည်မြဲသောနေထိုင်ခြင်းဘာတည်မြဲတာလဲဆိုရင်ကုသိုလ်ကောင်းမှုတည်မြဲတာပြောဘာတည်မြဲတာပါလဲအဲ့တော့လောကရဲ့ရောက်လာတဲ့လူတွေနေထိုင်ခြင်းနှမျိုးနဲ့နေတယ်နေထိုင်ခြင်းမျိုးကဘာလဲဆိုရင်မြန်မာလိုပဲပတ်ကြဆိုကုသိုလ်ကောင်းမှုမတည်မြဲသောနေထိုင်ခြင်းရဲ့ကုသိုလ်ကောင်းမှုတည်မြဲသောနေထိုင်ခြင်းရဲ့ပြောကြည့်အောင်ကုသိုလ်ကောင်းမှုနေထိုင်ခြင်းဘယ်နှမျိုးလဲကုသိုလ်ကောင်းမှုမတည်မြဲသောနေထိုင်ခြင်းဆိုတော့ကကုသိုလ်ကောင်းမှုကိုနေတိုင်းမပြုဘဲနဲ့ဘယ်လိုနေထိုင်ရမလဲဆိုရင်ကုသိုလ်ကောင်းမှုတည်မြဲသောနေထိုင်ခြင်း
ဘာလို့ကြလဲမေးရင်စိတ်ကူးလေးရနဲ့ထလုံးလိုက်ဟုတ်ပြီနော်ကျမ်းမာလေးလေးမကောင်းလို့ရရချေဖို့ဆိုဘုရားကျောင်းကံကိုသွားလိုက်ဟုတ်လားတခါတခါစိတ်ကူးရလာပြီဆိုလို့ရှင်စွန်တော်လေးကက်လိုက်ပန်းလေးလဲလိုက်စိတ်ကူးပေါ်မှာထားလို့လိုက်တချို့ကြတော့လည်းပြိဿကြီးဟောဘေရင်ကထွက်လို့နော်နက်ကရရနက်ကမလို့ဘေရင်ကျကရရချေခိုင်းလို့ဆိုပြီးတော့ကုသိုလ်ကောင်းမှုသွားလုပ်ကြတာကုသိုလ်တော့ကုသိုလ်ပဲသို့တော်လည်းပဲပြိဿကြီးတို့ဒီအမြဲတည်းပြုလုပ်တာမဟုတ်ပဲနဲ့စိတ်ကူးပေါက်မှထလုပ်တဲ့ကုသိုလ်မျိုးသည်မတည်မြဲသောနေထိုင်ခြင်းပဲဟုတ်ပြီနော်ကုသိုလ်ကောင်းမှုမတည်မြဲသောနေထိုင်ခြင်းပေါ့ဟုတ်ပြီနော်အဲ့တော့ကုသိုလ်ကောင်းမှုတည်မြဲသောနေထိုင်ခြင်းဆိုတာကနေ့စဉ်နေတဲ့မနဘုသောအလျောက်မျက်စိနဲ့ကလင်းဖွင့်လိုက်တာနဲ့တည်းနဲ့အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံစိတ်ကြွယ်ရရဲ့လည်းပြမကောင်းမှုကိုပြုတော်မူသောမြတ်စွာဘုရားသုတ်ကတံကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားအနုတ္တရောပရိသဓမ္မသာရတိမလိမ္မာမယင်ကြည်တဲ့ပုဂ္ဂိုလ်တွေကိုလိမ္မာယင်ကြည်အောင်ဆုံးမတော်မူသောမြတ်စွာဘုရားဟောမနဲ့ရောက်ပြီဆိုတာနဲ့ဂုဏ်တော်ပွားတယ်မေတ္တာပို့တယ်ပရိစိတ်တယ်ဘုရားပန်းတော်ရည်ကတ်တယ်တောက်တော်ရည်လဲတယ်ဆွတော်ကြီးဆွတော်ကတ်တယ်ခြေချမ်းကြီးခြေချမ်းကတ်တယ်စီမီကြီးစီမီကတ်တယ်ဟုတ်လားဒါနဲ့ဒါနနဲ့အာရမလေးပဲနဲ့နေ့စဉ်နေ့တိုင်းကိုယ့်ရဲ့အိမ်ရှိမှာဟောအာစင်ကံမြောက်နော်ဘာလို့ကြလဲမင်းဆွနေတောင်းကြတယ်ချိုးလဲဆွရိုက်နေပို့ကြတယ်ဟောဒါလည်းမကသေးပဲနဲ့မနဘုတော်လေးရောက်တာနဲ့ဟောငါးပါးသီလစောင့်တည်လိုက်တယ်အမြဲတမ်းလုပ်တနေ့တည်းပို့ဟုတ်ပြီနော်ဥပုံလေးရောက်တိုင်းတလ၄သတင်း၄ဥပုံဥပုံလေးရောက်တိုင်း၈ပါးသီလ၉ပါးသီလယူကြတယ်ပေါ့ဒါလည်းမကသေးတဲ့နေ့စဉ်လူနေဘဝမှာနာယဝပဲရရတဏှာယပဲရရဝိပဿနာကိုအထုတ်တယ်တနေ့များဆိုတော့နေရင်အထုတ်တာဟုတ်ပြီနော်အဲဒီလိုပုဂ္ဂိုလ်မျိုးကြတော့ကုသိုလ်ကောင်းမှုတည်မြဲသောနေထိုင်ခြင်းတဲ့ဘာနေထိုင်ခြင်းကုသိုလ်ကောင်းမှုတည်မြဲသောနေထိုင်ခြင်းအဲ့တော့နေထိုင်ခြင်းနှစ်မျိုးထဲမှာကိုယ်ဒီဘယ်ထဲမှာပါတယ်စဉ်းစားရမယ်ဟုတ်ပြီနော်ကုသိုလ်ကောင်းမှုမတည်မြဲသေးဘူးဆိုရင်တည်မြဲအောင်လုပ်ဖို့မလိုဘူးလားလိုပါတယ်အေးကုသိုလ်ကောင်းမှုတည်မြဲခြင်းနဲ့တည်မြဲအောင်လုပ်ခြင်းနဲ့တည်မြဲသောဘဝနဲ့ဘဝကိုဖြတ်သန်းခြင်းနဲ့ဆိုလို့မြတ်စွာဘုရားကအကြောင်းတရား၅မျိုးနဲ့ပြည့်စုံရမယ်နော်အကြောင်းတရားဘယ်နှမျိုးနံပါတ်1ကတရားတရားနဲ့ပြည့်စုံရမယ်ဘာနဲ့ပြည့်စုံရမလဲနော်ယုံကြည်မှုရှိရမယ်ပြောတော့ဟောဘုရားရဲ့တရားရဲ့သံဃာရဲ့ကံရဲ့အကျိုးရဲ့ဒီ၅မျိုးကိုယုံကြည်တဲ့တရားတရားရှိရမယ်ဟုတ်ပြီနော်နောက်နံပါတ်2ဝီရိယနဲ့ပြည့်စုံရမယ်ဘာနဲ့ပြည့်စုံရမလဲဝိရိယနဲ့မပြည့်စုံဘဲနဲ့ပြင်းရှိနေမယ်ဆိုလို့ရှိရင်ပြိတ္တိတရားလည်းပဲနာဖြစ်ပါမလားဖြစ်ပါဘူးတရားတောက်တော်ရည်လည်းဖြစ်ပါမလားမေတ္တာလည်းပဲပို့ဖြစ်ပါမလားတရားထိုင်ဖို့ဆိုတာကတော့ဝေလာဝိပေါ်ဟုတ်ပြီနော်ဒါကြောင့်မို့ဝီရိယနဲ့ပြည့်စုံရမယ်နောက်နံပါတ်3ကသီလကိုခြင်းတရားနဲ့ပြည့်စုံရမယ်ဘာနဲ့ပြည့်စုံရမလဲအဲ့တော့သီလတစ်မျိုးပဲပြောကြပါဦးသီလနဲ့ပြည့်စုံရမယ်နောက်တစ်ခါနံပါတ်4ကျတော့ concentration ပေါ့ concentrate လုပ်တယ်လို့ခေါ်တယ်တမာတိနဲ့ပြည့်စုံရမယ်ပြောပါနဲ့ပြည့်စုံရမယ်တမာတိနဲ့ပြည့်စုံတယ်ဆိုတာအခုလိုတရားနာနေတာတရားဓမ္မရဲ့ပုံမှာစိတ်ဆက်နေပြီဆိုတဲ့အခါကျတော့လောဘတွေကင်းဒေါသတွေကင်းမောဟတွေကင်းတည်ငါအမြကိလေသာပယ်နေတဲ့အတွက်စိတ်ကလေးဒီတရားဓမ္မပုံမှာပဲတည်တတ်နေတယ်ဘုံမှာလည်းတရားဟောနေတဲ့ချိန်တရားဓမ္မရဲ့ပုံမှာပဲစိတ်ဆိုင်နေတော့လောဘလည်းမလာဘူးဒေါသလည်းမလာဘူးအဲ့ဒီအချိန်မှာစိတ်ကလေးဒီရောက်ရခက်နေတာလားတည်ငြိမ်နေတာလားတည်ငြိမ်ပါဘူးအဲ့လိုတည်ငြိမ်နေတာကိုတမာတိလို့ခေါ်တယ်ဘာလို့ခေါ်လဲနော် concentration ပေါ့နော်တမာတိအဲ့တော့နံပါတ်1ကတမာတိနဲ့ပြည့်စုံရမယ်နောက်တစ်ခါနံပါတ်5ကတော့ပညာနဲ့ပြည့်စုံရမယ်ပြောပါနဲ့ပြည့်စုံရမယ်အေးပညာဆိုတာကတော့အကောင်းအဆိုးအချောင်းကျုပ်ကိုခွဲခြားစိတ်ဖြာတတ်တဲ့စင်ကြင်တတ်တဲ့ဉာဏ်ပညာရှိရမယ်လို့ပြောတာဟုတ်ပြီနော်အဲ့တော့နေ့စဉ်နေ့နဲ့တည်မြဲသောကုသိုလ်ကောင်းကိုတည်မြဲသောနေထိုင်ခြင်းနဲ့ဘဝကိုနေထိုင်ခြင်းနဲ့ဖြတ်သန်းခြင်းနဲ့ဆိုလို့ရှိရင်နံပါတ်1တရားတရားနဲ့ပြည့်စုံရမယ်နံပါတ်2ဝီရိယနဲ့ပြည့်စုံရမယ်နံပါတ်3သီလနဲ့ပြည့်စုံရမယ်နံပါတ်4သမာဓိနဲ့ပြည့်စုံရမယ်နံပါတ်5ဉာဏ်နဲ့ပြည့်စုံရမယ်ဒီ၅မျိုးနဲ့သာပြည့်စုံပြီဆိုလို့ရှိရင်ဒုက္ခရောစမြတ်ရဲ့နေ့စဉ်ဘဝပရိသေယကုသိုလ်ကောင်းမှုတည်မြဲသောနေထိုင်ခြင်းနဲ့နေထိုင်ခြင်းခေါ်တယ်ပေါ့ဟုတ်ပြီနော်အေးဒါကြောင့်ပရိသေယပစ္စုပန်ကျေးဇူးတော်ခေါ်တဲ့စီမောစာပြည့်စုံနေရုံနဲ့အာရမင်းနဲ့တင်းတင်းနဲ့ရောက်ရပြီးတော့မနေလိုက်ကြပါနဲ့တဲ့တမလဘရဲ့အကျိုးစီးပွားလို့ခေါ်တဲ့ကုသိုလ်ကောင်းမှုများများပြုရမယ်။ဘာပြုရမလဲ။နည်းနည်းလေးလားအများကြီးပြုရမှာလား။အေးကုသိုလ်ကောင်းမှုအများကြီးပြုရမယ်တဲ့။အဲ့ဒီလိုပြုနိုင်ပါမှတလည်းမြတ်စွာဘုရားကပညာရှိလို့ဟောပါတယ်။ဟောစီပေါင်းစားတော့ရှမ်းနိုင်တဲ့ပညာလည်းပဲပြည့်စုံတဲ့ပညာလည်းပဲရှိတယ်။ဇာတုဘုံနဲ့စိတ်နဲ့ဥစ္စာလည်းပဲပြည့်စုံတယ်။
သို့တော်လည်းပဲတမန်တော်ရဲ့အကျိုးစီးပွားခေါ်တဲ့သို့တော်ကောင်းမှုမှမပြုဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်လူမိုက်ပဲဟုတ်ပြီနော်ဒိဋ္ဌိဓမ္မေစယောအတောယောဇတောသမ္မာဟိကောအထာဝိတမယဒီရောပန္တိတောပိကောသတိယမဘဝအကျိုးစီးပွားလို့ခေါ်တဲ့စီးပွားလည်းပဲပြည့်စုံရှင်းနိုင်တဲ့ပညာလည်းပဲပြည့်စုံတယ်ဉာဏ်ညာလည်းပဲပြည့်စုံတယ်ဒါတည်းမကပါပဲနဲ့တမန်တော်ရဲ့အကျိုးစီးပွားလို့ခေါ်တဲ့ဒါနသီလဘာဝနာမြတ်ကောင်းမှုတွေကိုလည်းပဲများတတ်တဲ့များအောင်စုနိုင်ကြတယ်ဆိုရင်ပညာရှိလို့ခေါ်ပါတယ်ဒုပရိသေဘာလို့ခေါ်ပါလဲပညာရှိလို့ခေါ်ပါတယ်။အော်ဒါဖြင့်တို့ဆွေတော်မျိုးတော်များကပညာရှိဖြစ်ချင်တာလူမဲ့ဖြစ်ချင်တာလားပညာရှိဖြစ်ချင်ရတယ်ဆိုလို့ရှိရင်ပစ္စုပန်အကျိုးစီးပွားလေးပြည့်စုံနေုံနဲ့အားရနိုင်တဲ့ပေါ့။တမန်တော်ရဲ့အကျိုးစီးပွားဆိုတော့ကုသိုလ်ကောင်းမှုပြုဖို့မလိုဘူးလား။လိုပါတယ်။အေးလိုတာပေါ့ကုသိုလ်ကောင်းမှုများများပြုရမယ်ဟုတ်ပြီနော်အေးကုသိုလ်ကောင်းမှုဆိုတာခင်ဗျားတို့ကျွတ်လို့မိထားလို့မဖြစ်ဘူးကုသိုလ်ကောင်းမှုဆိုတာကိုယ့်ရဲ့ဖောက်ပဲဒါကြောင့်ရုပ်ဆွေတော်ဘုရားကြီးပြောတာရှိတယ်ကုသိုလ်ကောင်းမှုကိုမမေ့နဲ့ဒါကလည်းဒေသနာနဲ့ညီပြောတာပေါ့ကုသိုလ်ကောင်းမှုကိုမေ့ထားပြီဆိုလို့ကုသိုလ်ကောင်းမှုကိုကိုကမေ့ရင်ကုသိုလ်ကောင်းမှုကိုကိုပြန်မေ့သွားတယ်ကုသိုလ်ကောင်းမှုမေ့ခံရပြီဆိုတာနဲ့တပြိုင်နက်တန်ត្រာမှာဘေးတွေ့တယ်လေဘာတွေ့တယ်လဲအေးကုသိုလ်ကောင်းမှုကမေ့သွားပြီမေ့ထားတဲ့ကုသိုလ်ကောင်းကိုကိုပြန်မေ့သွားပြီဆိုလို့ရှိရင်စီဝါရေးနဲ့အစမပြေအိမ်တော်ရေးနဲ့မသားရကျမ်းမာရေးကလည်းမကောင်းအစိုးရကအစိုးရမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးအေးဒါကြောင့်ကုသိုလ်ကောင်းမှုကိုဘယ်နည်းနဲ့မှဘယ်တော့ကမှဘယ်အကြောင်းနဲ့မှမမေ့လိုက်ပါနဲ့ဟုတ်ပြီနော်အေးကုသိုလ်ကောင်းမှုမမေ့ထားမယ်ဆိုလို့ရှိရင်မြတ်စွာဘုရားကလူမိုက်လို့ပြောပါတယ်မှန်ရဲ့လားဒိဋ္ဌိဓမ္မေစယောအတောယောဇတောသမ္မာဟိကောအထာဝိတမယဒီရောပန္တိတောပိဘောဇတိယမဘဝအကျိုးစီးပွားလို့ခေါ်တဲ့စီးပွားလည်းပဲရှင်းနိုင်တဲ့ပညာလည်းပဲတက်တယ်။ယာတို့ဘုံနဲ့စိတ်နဲ့ဥစ္စာယာတို့ဌာနများနဲ့ပြည့်ပြည့်စုံစုံနေနိုင်တဲ့ကျင့်ရာလည်းပဲပြည့်စုံတယ်။အဲဒီလိုပြည့်စုံနေတဲ့ဘကပဲနဲ့တမန်တော်ဘရဲ့အကျိုးစီးပွားခေါ်တဲ့ဒါနဆိုတဲ့ကုသိုလ်သီလဆိုတဲ့ကုသိုလ်ဘာဝနာဆိုတဲ့ကုသိုလ်ကောင်းမှုတွေကိုစတဲ့ကိုတိုးပြီးတော့ပြုနိုင်ကြတယ်ဆိုရင်မြတ်စွာဘုရားကပညာရှိလို့ဟောပါတယ်ဘယ်လိုဟောပါလဲပညာရှိလို့ဟောပါတယ်အေးဒါကြောင့်မတို့တို့စေများလောကထဲမှာဘဝမမြင့်ပါနဲ့ဘဝကိုမြင့်တယ်မှာဘဝကိုမြင့်တဲ့နေရာမှာစီးပွားဥစ္စာနဲ့မြင့်လို့တခဏပဲမြင့်မယ်ထာဝရမြင့်ခြင်းရင်ကုသိုလ်ကောင်းမှုနဲ့မြင့်ရမယ်ပေါ့ဘာနဲ့မြင့်ရမလဲကုသိုလ်ကောင်းမှုနဲ့မြင့်ရမယ်နောက်တစ်ခါယာတုဂုံတွေနဲ့မြင့်လို့မြင့်ရင်တဘဝပဲမြင့်မယ်ထာဝရတော့မြင့်မှာမလားမြင့်ပါဘူးထာဝရမြင့်ခြင်းရင်ဘာနဲ့မြင့်မယ်ကုသိုလ်ကောင်းမှုနဲ့မြင့်မယ်ဟုတ်ပြီနော်အေးဒါကြောင့်ဒီနေ့ဘုန်းကပြောပါတယ်ဘဝမမြင့်ပါနဲ့ဘဝကိုမြင့်တယ်မှာပြောပါလေအေးဘဝမမြင့်ပါနဲ့ဘဝကိုမြင့်တယ်မှာတဲ့ဘုန်းရဲ့ဟောပြောခြင်းဒီတဏှာကြီးနဲ့၄မိနစ်ရှိပါပြီနော်အေးညာဝရည်ဆိုလို့ရှိရင်တော့ဒီတရားဘုန်းတော်က2ညလောက်ဟောတယ်ပေါ့အဲ့တော့ကုသိုလ်ဆိုတဲ့နေရာမှာနည်းနည်းလေးချဲ့ပြီးတော့တွေ့ပါဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဘာဝနာကုသိုလ်ထဲမှာလည်းပဲသမထဘာဝနာကုသိုလ်နဲ့ဝိပဿနာဘာဝနာကုသိုလ်เนาะအနည်းချုပ်ပြီးပြောကြပါစို့ကုသိုလ်ကောင်းမှုပြုပါဘာပြရမလဲအေးအဲ့တော့ဒီနေ့တဏှာဤသာကာလမှာဘုန်းပြောခဲ့တာဒီဘဝက2မျိုးဘဝဘယ်နှမျိုးညမောဘဝရဲ့တမ္မရောဘဝရဲ့ပြောမလဲပါလေညမောဘဝရဲ့တမ္မရောဘဝနောက်တစ်ခါအကျိုးစီးပွားကလည်းဘယ်နှမျိုး2မျိုးညမောအကျိုးစီးပွားရဲ့တမ္မရောအကျိုးစီးပွားရဲ့ညမောအကျိုးစီးပွားဆိုတာကစီးပွားဥစ္စာရှာတာရဲ့ပညာရှာတာရဲ့ဉာဏ်ရှာတာညမောအကျိုးစီးပွားဆိုတာစီးပွားရှာတာရဲ့ဉာဏ်ရှာတာရဲ့ကျင့်ရရှာတမန်တော်ဘုရားကျော်စီမဆိုတာကြတော့ကုသိုလ်ရှာတယ်ဘာရှာတာပါလဲအေးမြတ်ဘုရားကျော်စီမလို့ခေါ်တဲ့ကုသိုလ်ကောင်းမှုတော့ရှာနိုင်တယ်နော်တမန်တော်ဘုရားရဲ့ကျော်စီမဆိုတဲ့မြတ်ဘုရားကျော်စီမလို့ခေါ်တဲ့စီဝါဥစ္စာတော့ရှာနိုင်တယ်သို့တော်လည်းတမန်တော်ဘုရားရဲ့ကျော်စီမဆိုတဲ့ကုသိုလ်ကောင်းမှုမရှာနိုင်ရင်ပညာရှိတာလူမိုက်တာလူမိုက်မြတ်ဘုရားကျော်စီမလည်းပဲရှာနိုင်တယ်တမန်တော်ဘုရားရဲ့ကျော်စီမလို့ကုသိုလ်ကောင်းမှုလည်းပြုနိုင်တယ်ဆိုလို့ရှိရင်တော့လူမိုက်လားပညာရှိလားပညာရှိအဲ့တော့ပညာရှိဖြစ်ချင်ရတဲ့ဆိုလို့ရှိရင်ကုသိုလ်ကောင်းမှုများများပြုရမယ်ပေါ့ကုသိုလ်ကောင်းမှုနဲ့ဘဝတသက်တာမှာဖြတ်သန်းခြင်းတယ်ဆိုရင်ဘုံဘုံပြောခဲ့ပါတယ်နေထိုင်ခြင်းဘယ်နှမျိုး2မျိုးကုသိုလ်ကောင်းမှုမတည်မြဲသောနေထိုင်ခြင်းနဲ့ကုသိုလ်ကောင်းမှုတည်မြဲသောနေထိုင်ခြင်းပြောကြည့်အောင်ကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုတည်မြဲသောနေထိုင်ခြင်း
အဲ့တော့ကုသိုလ်ကောင်းမှုတည်နေသောနေထိုင်ခြင်းနဲ့ဘဝတသက်တာကာလမှာချမ်းချမ်းသာသာနေသွားခြင်းနဲ့ဆိုလို့ရှိရင်ပြည့်စုံရမယ့်အရာက5မျိုးဘယ်နှမျိုးလဲ5မျိုးနံပါတ်1တရားတရားနဲ့ပြည့်စုံရမယ်နံပါတ်2ဝီရိယနဲ့ပြည့်စုံရမယ်နံပါတ်3သီလနဲ့ပြည့်စုံရမယ်နံပါတ်4သမာဓိနဲ့ပြည့်စုံရမယ်နံပါတ်5ဉာဏ်နဲ့ပြည့်စုံရမယ်အလုံးမမိလားဒါကြောင့်မနစ်ချုပ်ပြောချင်တာကတော့လောကထဲမှာစီးပွားဥစ္စာကြောင့်ဘဝမြင့်တဲ့ဂျာတို့ဘုံသေးစစ်တဲ့ဥစ္စာကြောင့်ဘဝမြင့်တဲ့တန်တဲ့သမီးနဲ့ဆွေနဲ့ပြောနဲ့တိုင်းနဲ့တန်းနဲ့နေဝင်ရတော့ဘဝမြင့်တဲ့တနည်းပြောရင်ပစ္စုပန်အကျိုးစီးပွားပြည့်စုံနေုံနဲ့ဘဝမြင့်နေမာနတတ်တဲ့ဘောဘာရလားပစ္စုပန်အကျိုးစီးပွားတော့စီးပွားဥစ္စာနောက်သားသမီးအဆရှိတဲ့သက်ရှိတတ်မဲ့မှန်သမျှသည်ကိုမပိုင်တဲ့ဘုံဆိုင်များဖြစ်တဲ့အတွက်ဘုရားမောင်တော်ကောင်းဒီပစ္စုပန်အကျိုးစီးပွားပြည့်စုံနေုံနဲ့အာရတင်းတိမ်မနေကြပဲနဲ့တမလွန်ဘဝရဲ့အကျိုးစီးပွားလို့ခေါ်တဲ့ကုသိုလ်ကောင်းမှုများများပြုရမယ်ဟုတ်ပြီနော်။ဘာပြုရမလဲကုသိုလ်ကောင်းမှုများများပြုရပါမယ်ကုသိုလ်ကောင်းမှုများများပြုရမယ်ဒါကြောင့်မို့နော်ပစ္စုပန်အကျိုးစီးပွားနဲ့မကဘဲနဲ့တမလွန်ပစ္စုပန်အကျိုးစီးပွားနဲ့ဘုံဝမြင့်မနေကြပဲနဲ့တမလွန်ဘဝရဲ့အကျိုးစီးပွားလို့ခေါ်တဲ့ဒါနဆိုတဲ့ကုသိုလ်တွေသီလဆိုတဲ့ကုသိုလ်တွေဘာဝနာဆိုတဲ့ကုသိုလ်တွေနဲ့ကိုယ့်ရဲ့ဘဝကိုတစ်ဆင့်မြင့်အောင်မြင့်ဖို့မလိုဘူးလားလက်ရှိနောက်ပစ္စုပန်ပုထုဇဉ်ဘဝကနေသောတာပန်ဘဝရောက်အောင်သောတာပန်ကနေသက္ကရာဂံဘဝရောက်အောင်သက္ကရာဂံကနေအနာဂံဘဝရောက်အနာဂံကနေယဟန္တာဘဝရောက်အောင်တစ်ဆင့်မြင့်တဲ့မြင့်ဖို့မလိုဘူးလားအဲ့ဒီလိုမြင့်ခြင်းနဲ့ဆိုရင်ပစ္စည်းဥစ္စာနဲ့မြင့်ပါမလားမြင့်ပါဘူးမြင့်ရင်လည်းတခဏလားတဘဝလားနော်တခဏတဘဝပဲဟုတ်လားထာဝရတော့မြင့်ပါမလားမြင့်ပါဘူးနောက်တော့ယာတုဘုံသိနေနဲ့မြင့်မယ်အဲ့လိုမြင့်လို့မြင့်လာရင်တခဏပဲမြင့်မယ်ထာဝရတော့မြင့်ပါမလားမြင့်ပါဘူးထာဝရမြင့်ခြင်းနဲ့ဆိုလို့ရှိရင်ကုသိုလ်ကောင်းမှုနဲ့မြင့်မယ်ပေါ့ဟောဒါကြောင့်မို့ဒီနေ့ဒုသရောစင်ရဲ့တွေ့ဖို့ဆုံးကိုရခဲ့မှာဓမ္မလက်ဆောင်ပေးလိုက်ပါပြီဘဝမမြင့်ပါနဲ့ဘဝကိုမြင့်တယ်မှာတာရကတွေမထရောပါဘူးနော်သုဒ္ဓတိတို့သုပ္ပဘောဓဘုရားဒုနာသေးတို့နောက်တကပရိသတ်ကြီးနော်အိန္ဒိယမှာမြတ်စွာဘုရားနဲ့တွေ့ခဲ့တဲ့နော်ပန်းမိုက်သွန်တဲ့အခြေခံလူဒန်းစားတယောက်ရှိတယ်သူဏိတာတဲ့နော်သူများရဲ့မစင်တွေကိုလိုက်ပြီးတော့ကျုံးပြီးမှနော်ပြည့်ရတဲ့လူသားလောကနဲ့ကြည့်ရင်သူဒီအဆင့်နှိမ့်နေပေါ့မှန်ရလားသူရဲ့အဆင့်ကိုမြင့်အောင်ဘာနဲ့မြင့်လဲလို့ဘုရားဒီမှာယဟန်ပြုပြီးတော့ယဟန်တရားအားထုတ်တဲ့နောက်ဆုံးယဟန်နာဖြစ်နိဗ္ဗာန်ထိတော်မှာဘဝအဆင့်ကြီးမြင့်သွားတယ်ဟုတ်ပြီနော်ဒါကြောင့်မလို့သူတို့စင်များလည်းပဲဘဝမမြင့်ပါနဲ့ဘဝကိုမြင့်တယ်မှာပြောပါရလေဘဝမမြင့်ပါနဲ့ဘဝကိုမြင့်တယ်မှာဒါကြောင့်မို့တို့ကိုဆုံးမရကြမှာတို့သူတို့စင်များလက်ရှိပစ္စုပန်ကျိုးစီးပွားလို့ခေါ်တဲ့စီးပွားစာပြည့်စုံတဲ့နဲ့အာရတိမနေလိုက်ကြပါပဲနဲ့ဓမ္မလောကရဲ့အကျိုးစီးပွားခေါ်တဲ့ကုသိုလ်ကောင်းမှုများပြုခြင်းဖြင့်ဘဝအစံတတ်တဲ့မြင့်တဲ့နဲ့အောင်မြင်လိုက်ကြပါအဲ့ဒီလိုမြင့်ပါမှသာလျှင်ထာဝရချမ်းသာဆိုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပဲဆိုတာလေးကိုဒီနေ့ညဓမ္မစကားနဲ့ဆောင်ပါရင်လေဥပဇင်းတို့ရဲ့တရားပြပါပဲဒီကုန်းကပတ်ဆုံးတော့ပါပြီအလုံးလက်ကိုချပြီးတော့အာယုံယူထားကြပါဓမ္မရမဏပုံကြီးနာအင်ကြီးနာသုတလေနာဟောသဗ္ဗတေလောကိယလတ္တဘဝေဒအိမဂာမိနောဘဝေတောတရားအာယုဏမှာထုံကြတဲ့ဝိယုံတောင်းဩလျာနာပြိတ္တမောတော်ကောင်းတို့ဩတောမေကုသိုလ်ရရှိဝါနှင့်လိမ္မာဆုံးပြီးသဖြင့်ဂုံရှိ၍ကြကုန်တော်တို့သည်ဓမ္မရမဏပုံကြီးနာသုတ်တံရဲ့ကိုပရမတ်နေမိကအဘိဓမ္မာအာယုန်တဲ့တော်ပေါင်းပြိုးထူးမြတ်တဲ့ပြန်လာရတဲ့ဘုလိုမျိုးကြောင့်၎င်းအင်ဂျင်နာလူဒါနသီလဆောင်ရှောက်အာကုလောက်တဲ့များများထင်ရှားကုသိုလ်တရားကြောင့်၎င်းလောကီယံချမ်းသာတကယ်နိဗ္ဗာန်ကွန်တော်မဝင်သေးပြီပုံသင်ချီ၍လောကီအယံဝိနေဆိုင်သောတာပတိလူဖြစ်နေလည်းပဲမညွန်ညဲ့နှက်ဖြစ်နေလည်းပဲမညွန်ညဲ့စိတ်ရွှင်ကိုရွှင်လုံးရှိတိုင်းပြည့်စုံတဲ့ချမ်းသာကိုမျိုးမျိုးကိုလက်တာစီရွေအားတဲ့စတဲ့စိတ်၍လွယ်လင့်တကူလိုရာချူတဲ့အရာယုခံစားကြရကုန်၏ရှိသောဩဒုပေလိမ္မာဉာဏ်နဲ့ဝတ္တဖြစ်အတုံးအပြည့်အယောင်ဟတ်တမှု
အမောင်တဲ့ယုံမောလည်းရဲ့အမြင်ဆုံးလို့ပေါ်ကြတဲ့တရားနာပရိသတ်ပေါင်းတော်တော်တို့သည်ဟေမဂာမိနောနင်လာဟဲ့ဝဘုံထွတ်မြောက်အောင်အလုတ်ခုံးမယ်လို့ကရွတ်မျိုးမောယွန်လည်းအစောစောနဲ့ကပြည့်ရဲ့အတုံးရံတွေကလည်းပဲအဝေလာအပရံတွေကလည်းပဲအပွေလာခေမခေမလို့ခေါ်တဲ့ဒီအမတန်နန်းကြောကြောတို့ဩလမ်းပေါ်လို့မြန်အပ်သောကုမြောက်နိုင်ကြကုန်သည်ဘဝေတံဘဝေယံသာသနာဟဲ့ပြည့်စိတ်ခတ်ပြီးသိတတ်တဲ့သခင်ဘုရားတို့လို